ภาษีอินริยธรรมีนะอัปปรภาษีเมฆภาวนายะตุฑันทีนะสุรุดาก็တော့ชี้อุตวาอินริยเพียงซုံးมาอินริยเพียงซုံးมาပြီးมาလိမ်มาပြီးมาတော့เมฆภาวนาเนี่ยซုံးมามาซုံးแล้วแต่นะหลุดได้สุดแล้วตะโพบาเลยฮะมาตายเอ้อละก็เลยไต่ปาลีတော့ဟုတ်ခါမတူဟုတ်ใช่တွေ့တာဟုတ်ရဲ့ဟုတ်ပါတယ်ဗျာဟုတ်ပါတယ်ဘာလို့ဆိုတော့အဋ္ဌကထာတွေကလည်းပဲအဲ့ဒီလိုပဲပြောတတ်ကြတာဗျာအဋ္ဌကထာဆရာကြီးကိုယ်တိုင်ကသူကလည်းဘုထုရှင်ဗျာရှင်ဘုရားသဘောတာပေါ့ဗျာသူကလည်းဘုထုရှင်ဆိုတော့သူလည်းတရားမသိဘူးဗျာမသိတော့သူလည်းပဲအမှတ်သားလေးနဲ့စံတော်ဝါသူလည်းပဲဒါပြောရတာပေါ့ဗျာပြောရတော့လည်းမှားတာပေါ့ဗျာဘာလို့လဲဆိုတော့စံပြောရပြီဆိုရင်တော့လည်းမှားရမှာပေါ့ဗျာနော်အဲ့လိုမျိုးလို့မှားတော့တာလို့ဒီလိုပြောရမှာပေါ့ဗျာဥပပါကေဣန္ဒြိယသမေနအပရပါကေမေတ္တာပါဘာသာဝနာရဆိုတကယ်တော့မြတ်စွာဘုရားကမင်းတို့ဣန္ဒြိနဲ့အရင်ဆုံးပါအောင်ခါလို့လည်းမပြောပါဘူးဗျာနော်တကယ်ကြတော့သူမေတ္တာဘာဝနာပဲဟောကြတာနော်မြတ်စွာဘုရားဆိုရင်သူတရားဆိုရင်ဒါမေတ္တာဘာဝနာဟာတရားပဲဗျာနော်မေတ္တာဘာဝနာကလွဲလို့တရားဆိုတာကိုမရှိဘူးသူတရားမှန်ရင်ဟောဒီမေဃဘာဝနာမဟုတ်လို့မင်္ဂလာတုတ်တံဟောမေဃဘာဝနာလည်းဝင်စေရမယ်ဟုတ်မေတ္တာတုတ်တံဟောဟုတ်ပြီနော်မေဃဘာဝနာလည်းဝင်စေရမယ်ဓမ္မမကိရှိပါပါပါမှာပဲအဲအဲ့လိုမျိုးလို့ဆိုတော့ तू ဟောတဲ့တရားတိုင်းတရားတိုင်းဟာဒီမေဃဘာဝနာလည်းဝင်တာပဲဗျာပွားတိုက်တဲ့ဟာကို तू ဟောတာပေါ့ဗျာပွားတိုက်တဲ့ဟာဟောပြီးတော့ဘာဖြစ်လဲဆိုတော့ပွားတဲ့အတွက်အတိခံရတဲ့အဲ့ဒီပွားတဲ့မေဃရဲ့အာယုံဟောဗျာမေဃကအာရမဏိကဆိုတော့အပွားပွားတဲ့မေဃရဲ့အာယုံဖြစ်တဲ့ဒုက္ခသစ္စာကိုသိတာပဲဗျာနော်အဲ့ဒုက္ခသစ္စာသိတော့လဲဒီတိုင်းတိုင်းမနေပဲနဲ့အော်ဒီဒုက္ခကြီးကငါမလို့ချင်းပါအောင်ဆိုပြီးတော့တမှုရိယလည်းပဲတာပဲပေါ့ဗျာဒုက္ခသိတော့လည်းပဲဒုက္ခဖြစ်ကြောင်းတမှုရိယကိုသူပဲတာပဲဗျာဒုက္ခဖြစ်ကြောင်းတမှုရိယပဲတော့လဲဒုက္ခငြိမ်းရာနိရောဓကိုရောက်တော့တာပေါ့ဗျာဘာလို့လဲဆိုတော့ဒုက္ခဖြစ်ကြောင်းတမှုရိယပဲမှတော့ဒီဒုက္ခပြန်မဖြစ်တော့ဘူးဗျာပြန်မဖြစ်တော့တဲ့ဟာဒီဒုက္ခရဲ့နိရောဓအဆုံးစွန်ချုပ်ငြိမ်းခြင်းပေါ့ဗျာနောက်ဘယ်တော့မှမဖြစ်တော့အချုပ်ငင်းချင်းပေါ့ဒါနိရောဓပြောတာပဲဗျာနော်အဲ့တော့ပြောမယ်ဆိုရင်မေဃဘာဝနာပဲဗျာဟောပါရက်နဲ့ဒီလိုကမင်္ဂလာတုတ်တံလည်းဗျာဟောတယ်မင်္ဂလာတုတ်တံကိုအမေလောကီမင်္ဂလာလေးပါနဲ့လုတ်ပြတော့သူတို့သိတာဗျာနော်မေတ္တာတုတ်တံလည်းဗျာဟောတယ်အမေမေတ္တာတုတ်တံဆိုတာတစီစီပြေးအောင်လို့ဟောတာပါနဲ့ဆိုတာမျိုးလုတ်ပြတော့သူတို့သိတာဗျာတကယ်မေတ္တာတုတ်တံမှာတော့ဘာပြောလို့ဆိုရင်ဒိဋ္ဌံစရံနိသိဏောဝါတရားနောယာဝတတဝိဒမေသောဣဒံတတိအဋ္ဌိထေယမြမမေတံဝိဟာရမိဒမာဟုဒိဋ္ဌိစအနုပက္ခမတိလဝဒသနိနာတံပံနောနဲ့အရိယာရဲ့ဝင်သွားပုံကိုတိတိကျကျပြရတယ်ဗျာနော်အဲ့ဒါလို့ဒိဋ္ဌိစအနုပက္ခမတိလဝဒသနိနာတံပံနောကာမေသူဝိနိယဂေဒံနဲ့အဆုံးတောင်ပြောတာဗျာနော်အဲ့တော့မေတ္တာတုတ်တံဆိုတာလဲတစီတိတရေတရားနှောက်ရက်တဲ့အခါမှာမနှောက်ရက်ယုံလောက်လို့ဆိုတာမျိုးလို့သူတို့ကထင်တာဆိုတော့ပါတာဗျာနော်အဲ့တော့ပြောမယ်ဆိုရင်ဘေဘာဝနာဖြစ်ဖြစ်ဒီလိုဘုရားဟောတဲ့ဘာဝနာဆိုရင်မေဃဘာဝနာပဲဗျာမေတ္တာဘာဝနာလည်းပဲလောကီဘာဝနာမဟုတ်ဘူးဗျာလောကုတ္တရာဘာဝနာပဲအာမင်္ဂလာကိုဒီလိုတော့ပွားတယ်ဆိုရင်လည်းဒီမင်္ဂလာပွားတာဟာလောကီဘာဝနာမဟုတ်ဘူးဗျာလောကုတ္တရာပဲပေါ့ဗျာဒီလိုတော့သီလကိုပွားတယ်သီလကလေးကိုခံယူလိုက်တယ်ဆိုရင်လည်းဒါလည်းပဲလောကီသီလမဟုတ်ဘူးဗျာလောကုတ္တရာဘာဝနာသီလပဲပေါ့ဗျာနော်အဲ့တော့အခုတော့သီလကလည်းလောကီဖြစ်မင်္ဂလာကျင့်လည်းလောကီဖြစ်မေတ္တာပွားလည်းလောကီဖြစ်ပေါ့ဗျာအဲ့လိုဖြစ်နေတာမသိမြတ်ဘူးဗျာဒါကြောင့်ရှင်းရအတိခုနကံပြောက်ပြီးတဲ့နောက်ပိုင်းကျမှတိတဲ့အတိနဲ့ဆိုရင်တော့ကိုယ့်ကိုယ်ကိုယ်ဣန္ဒြေကိုအရင်ဆုံးမပြီးတော့ပေါ့ဗျာနောက်မှမေကင်ဘာဝနာပွားရမယ်လို့ဆိုတာမျိုးပြောတာဟာသိသိမြတ်လာမယ်မဟုတ်ဘူးလို့ဒီလိုပြောရမှာပေါ့ဗျာဒါလိုလို့ဆိုရင်ဣန္ဒြေကိုဆုံးမနိုင်အောင်လို့ပဲမေကင်ဘာဝနာပွားရတာပဲဗျာနော်ဒါကြောင့်မလို့မြတ်စွာဘုရားကတော့သူ့မေကဘာဝနာတွေပဲအပွားခိုင်းတာလို့ပြောရမှာပါပဲဗျာအင်းဒီဆုံးမတယ်ဆိုတာလဲမင်းညာတော့လည်းအရှင်ဘုရားကြားတဲ့အတိုင်းပဲဒုမျက်စိနာနာရှာကိုစိတ်ဆိုရက်သက္ကုတ်တရေတောတိန်တရေခဏိန်တရေဇေဝိတရေကာယိန်တရေမနိန်တရေလို့ဆိုရက်အာယရဏ6ပါလို့အင်းဒီ6ပါဒီအာယရဏတွေတို့မှန်းလောက်အောင်လို့တို့ဘုရားကုသပေးတာနော်ဒီမျက်စိနာနာရှာကိုစိတ်လို့ဆိုရက်အင်းဒီ6ပါတာတို့ဟာတကယ်မှန်တာကိုမြင်တတ်ပြီကြားတတ်ပြီလို့ဆိုရင်တို့ကိစ္စပြီးတာနော်တို့ကလည်းမှန်တာကိုမြင်တတ်တာမဟုတ်ဘူးတို့မြင်ချင်တယ်လို့မြင်တာမှန်တာလည်းကြားတတ်တာမဟုတ်ဘူးတို့ကြားတတ်တယ်လို့ကြားတာအဲ့ဒါလို့မှန်တာမြင်တတ်ဖို့ကြားတတ်ဖို့ဆိုတော့တို့ဘာလောက်ရမှာလို့စကြင်ရမှာဘာကြင်ရမှာတော့လို့ဆိုရင်လို့တို့စာရိတ္တတိလလို့ဆိုတဲ့တိလတွေဝါရိတ္တတိလလို့ဆိုတဲ့တိလတွေဒါတွေကိုတို့မှန်းနေအောင်ကြင်ရမှာဟာလို့
ดูมีบ่มาดูวุฒิยามาช่วยยังโนดูมีบ้าบ่มาดูโอเคบ่มาดูวุฒิยามาช่วยยังโนดูเสียบ่มาดูวุฒิยามาช่วยยังโนดูเอ็งบ่มาดูวุฒิยามาช่วยยังโนแล้วก็ไม่ดูมีผู้เจ้าบ่มาดูวุฒิยามาช่วยยังโนบ่เข้าเลยอ่ะดูไม่ซีบ่มาดูวุฒิยามาช่วยยังโนท่านี่อ่ะสาริกาดีละเข้าล่ะเออดูมาช่วยยังโนเองแหละลูกเสียกันจ้ะดูมีเนี่ยสั่นเลี้ยงพี่รอတို့ရှောင်းကြရီတို့ရှောင်းရမယ်တို့ဖေးနဲ့ဆက်လင်းလို့လည်းတို့ရှောင်းကြရီရှောင်းရမယ်တို့အိမ်နဲ့ဆက်လင်းလို့လည်းတို့ရှောင်းကြရီရှောင်းရမယ်အဲ့ဒါတွေဆိုဒါဝါရိတတိလာတွေဟုတ်လားဗျာဒီဝါရိတစာရိတတိလာတွေအမှန်တိုင်းကိုဒီလိုတော့မပြတ်ပြောင်းဆောင်းရက်သွားပြီဆိုဒါအိန္ဒြေပဲမဟုတ်ပါလားဗျာနော်သက္ကုံတတိတဲ့နေအောင်မြင်ပြရှိတဲ့ဟာကိုမြင်ပြအတိုင်းထားတိုင်းမြင်တတ်အောင်ပေါ့ဗျာကိုကဒါအိမ်မတန်မရှင်းတဲ့နေရင်ကျန်တဲ့အိမ်သူအိမ်သားတွေကညူစုမှာပေါ့ဗျာနော်အိမ်တော်ဘာမှမရှိဘူးဆိုရင်ညူစုပြီဆိုရင်သူ့စိတ်မကောင်းအောင်သိမကောင်းဘူးဆိုလို့ရှိရင် तू ကကြည့်လိုက်လို့ရှိရင်မဲအမှန်တိုင်းမမြင်တော့ဘူး။ဘာဖြစ်လို့လဲဆိုတော့ तू ကနေပြီးတော့ငါ့ကိုတို့ကမလိုနေတာတို့ဘာလို့ဆိုတာမျိုးလို့ဖြစ်တော့မှာမဟုတ်လားဗျာ။အဲ့လိုနဲ့မတည့်ဘူးသက်ကုန်တရားလည်းမတည့်ဘူးသောတိန်တရားလည်းမတည့်ဘူးဗျာ။အဆောင်အရွက်ကြီးဖြစ်ကုန်ဆိုတော့အဲ့လိုမျိုးလို့အဆောင်အရွက်ကြီးမဖြစ်အောင်မင်းအိမ်နဲ့ဝတ္တရားကြည့်ပါစေနော်။အိမ်သားလည်းမင်းဝတ္တရားကြည့်ပါစေနော်။မင်းမိဘလည်းဝတ္တရားကြည့်ပါစေနော်။မင်းညီကိုမောင်နှမလည်းဝတ္တရားကြည့်ပါစေနော်ဆိုတာမျိုးပေါ့ဗျာ။ဒါသာရိတာတိလာတွေကဝတ္တရားတွေမဟုတ်လားဗျာ။အဲ့ဒါကြီးကြည့်တာတဲ့တဲ့အလေးထားလောက်တာဗျာ။သက္ကုတ်တရေတက်မအောင်သောတိန်တရေတက်မအောင်ဒါလို့တာပဲမဟုတ်လားဗျာကဲဒါလေးကိုကမဂ်ကင်ဘာဝနာတွေမဟုတ်လားဗျာနော်ပထမမဂ်ကင်ပထမဗာအိန္ဒြိယအိန္ဒြိယေနာဟုတ်လားအိန္ဒြိယဓမ္မေနာအိန္ဒြိယဓမ္မေနာအဲနောက်ကတခါတယ်ဟုတ်လားမဂ်ကဘာဝနာရတော့တကယ်တော့ပထမအိန္ဒြိယကလည်းအိန္ဒြိယနဲ့လှုပ်တယ်ဆိုတာကိုယ်တိုင်ကိုကဒါမဂ်ကင်ဘာဝနာမဟုတ်လားဗျာဒီလားပဲဗျာနော်အဲ့ဒါကိုကဒီလားပဲတခါကိုကမဂ်ကဘာဝနာပါဗျာအဲ့ဒီအိန္ဒြိယတွေကိုကျင်ပွားတာကမမဟုတ်တာမဟုတ်ပါဘူးလို့ဒီလိုပြောရမှာပေါ့ဗျာ။ဒါကြောင့်ဒီလိုကဘာမှလည်းပဲဘေးထွက်စရာလည်းမရှိဘူးပေါ့ဗျာ။နော်။ဘယ်ဟာပဲတို့ကျင့်ကျင်ကျင့်တဲ့အားတွေဟာတကယ်တမ်းကတော့မဲခင်ဝင်အောင်မဲတို့ကျင့်ကြတာပေါ့။မဲခင်ဝင်အောင်ကျင့်ကြတဲ့အတိုင်းမဲခင်နေပဲစပြီးပွားတယ်။အာတိကလျာဏပေါ့ဗျာနော်။အစဆုံးစပွားတော့ဘာပွားတော့တိလပွားတယ်။ဇာရိတဝါရိတတိလတွေပွားတယ်။နောက်ကြတော့မိစေကလျာဏပေါ့ဗျာ။မိစေကလျာဏဆိုတော့အဲ့ဒီပွားချက်တွေထဲမှာဇံဝင်လာတယ်ပေါ့ဗျာ။ဘွားချက်တွေတဲ့ဇံဝင်လာတယ်ဆိုတာတတိတော့အိမ်မှာအမိုက်သိမ့်တယ်ဟုတ်ပါလားဗျာတတိတော့ဒီအိမ်မှာနေတော့ဒီအိမ်ရဲ့အမိုက်တွေသိမ့်တယ်ဒီအိမ်ရဲ့တန်ရှင်ရေးတွေလုတ်တယ်လို့ဆိုတာအစတုန်းကတော့မလုတ်ချင်ဘူးပေါ့ဗျာလုတ်ရတာဝင်လေးတာပေါ့ဗျာကိုယ့်လုပ်ငန်းကိုအနှောင့်အယှက်ဖြစ်တယ်လို့ထင်တာပေါ့ဗျာနောက်လုတ်ကရှိသွားတဲ့အခါကျတော့မဲဒီအမိုက်သိမ့်ရတာတော့တိတ်ရမှန်းတော့မသိဘူးဆိုတဲ့ဟာမျိုးပေါ့ဗျာဒါဇံဝင်သွားတာဗျာနော်အဲ့ဒါလိုပဲမိဘကိုပြုစုယူရတယ်ပေါ့ဗျာမိဘပြုစုယူရတယ်ဆိုတာအစတော့ကိုကလောက်ကောလောက်ရတဲ့ဟာဆိုတော့ကိုမိဘဖြစ်ုံတော့တောင်မှလည်းနည်းနည်းဝင်လေးတာပေါ့ဗျာအစာလိုက်တော့အပူမကျိုးခင်ပေါ့ဗျာနောက်တော့လည်းကိုမိဘပြုစုယူရတာကတော့ကိုကိုကိုတန်ရှင်းရတယ်လောက်ပဲလို့စိတ်ထဲကဖြစ်သွားပြီးတော့တကယ်ပေါ့ပါဖြစ်သွားတာပေါ့ဗျာဒါဇံဝင်သွားတာဗျာနော်ပထမတော့ကိုမိဘကိုကိုမိဘရဲ့ဒီဝေယဝဆကိုလုတ်တဲ့အခါမှာဝိတက်နဲ့လုတ်နေရတယ်ပေါ့အဲဒီကိုမိဘလောက်ရမယ့်အာယုံပေါ်မှာကိုကနေစိတ်ကိုတင်ပေးနေရတာပေါ့ဗျာငါမိဘတော့ငါလုတ်အောင်မှကောင်းပါလုတ်အောင်မှကောင်းပါနဲ့တင်ပေးရတာပေါ့ဗျာวิชาระแลบ่าเด้บ่เผียถ้าซื่อเนาะปฐมฌานลุดาเปียวมาบ่ฮู้ล่ะเผียนอกจากรอแม้นามิบะลุบไปผู้อย่างเพียงลุบไปอุ้มมาก้าวมาทีเนะลุโซเรวิเตตองเปลี่ยนบ่หมูรอดอวิชาระแลผิดบ่หมูรอดอตะคาเรตั้นลุไล่รอปิติทุกข์เอกัคระบ่เผียเนาะเอ๊ะไอ้ดุโลမျိုးลุผิดบีซื่อรอดาฌานวินเนลุเปียวมาบ่เผียดิโลฌานวินนารีมะล่ะเดะคาจารออภิญญานแลปอกล่ะมั้ยเผียดิโลอภิญญานปอกล่ะมั้ยลุโซลุชิงนามิบะลุบไปยาดอก้าวนี่ฮู้เนาะသမီးကလှုပ်ပေးရတာတော်တော်အဆင်ပြေတယ်။သမီးကလှုပ်ပေးတဲ့အတွက်ထွက်လာတဲ့အကျိုးတွေအများကြီးပဲလို့အရင်ကတော့ဗာအကျိုးမှမမြင်ဘူးပေါ့ဗျာ။ဒါဇန်နေဝင်လာမှဒီဇန်နေကိုပြင်သမဇန်ထိတောင်းမှဝင်ပြီးမှဒီဘိညာဉ်လည်းပေါက်မှာဗျာနော်။ဒီဘိညာဉ်ဆိုတာအတ္တိဓုပါပဲဗျာနော်။ဒီအတ္တိဓုပေါက်လာပြီးတဲ့နောက်ပိုင်းကျမှဉာဏ်လည်းဝင်လာမှာဗျာ။ဘာဉာဏ်ဝင်လာတယ်လဲလို့ဆိုတဲ့ခါကျတော့ဒီမိဘကိုလှုပ်တာဟာတကယ်ကိုမှန်ကန်တဲ့ဟာတလောကလုံးကိုဖြန့်ကြည့်မယ်ဆိုတာဗျာ။အဲ့ဒီမိဘကိုအဲ့ဒီလိုမျိုးလိုပြုစုတဲ့သရိတတိလာကလေးကိုတလောကလုံးဖြန့်ကြည့်ပြီလို့ဆိုတဲ့ခါကျဟောသူတလောကလုံးမြင်ပါပေါ့ဗျာအဲ့ဒါကိုပြောမစင်တော့ပညာဝင်တယ်လို့ပြောရတာပေါ့ဗျာဒီလိုနဲ့ဒီတော့ကဒီသရိတတိလာနဲ့ပဲဒီတိလာကနေပြီးတော့အာရိကလျာဏမေဇိကလျာဏနောက်ဆုံးပြီးပညာဝင်သွားပြီဆိုတော့ပရိယောဒါနကလျာဏပေါ့ဗျာဒါမဲ့ကပဲဗျာနော်မဲ့ပဲတိလာကလည်းပဲအာရိကလျာဏဖြစ်တဲ့တိလာကလည်းမဲ့ပဲမေဇိကလျာဏပရိယောဒါနကလျာဏဖြစ်တဲ့တမာရိနဲ့ပညာတွေကလည်းမဲ့ပဲမဟုတ်လားဗျာအဲ့ဒီလိုမျိုးလို့ဒီတော့ကဖြစ်ရမှာပေါ့ဗျာအဲ့တော့ပထမဆုံးအိန္ဒြေတွေနဲ့ပဲကိုကိုကိုဒါ ွားများပြီးနောက်ဟုတ်ပါတော့ယဉ်ကျေးအောင်လုပ်ပြီးနောက်ဆိုတော့မဟုတ်ပါဘူးခင်ဗျာ
อกะรุ่งเรียนเมฆภาวนาบัวละบาเปียเนาะสาแลดูเวอซงอเลแลดูเวดิมาเปียอซงแลดูบาเปียตะเกเลดูโยโรเมษะเปียบอกละเลยเวอธิกริยานันตีลันโซบิบอกละเวไม่หุละเปียอธิกริยานันตีลันโลบอกละซอดีตีละแมไม่หุโลละบ่หุบ่เนาะนอกจากปิสานอกไปจำมาตะเมฆภาวนาย่ะโลซอแมนอกจำมาเป็ดเมฆภาวนาวนย่ะมาโลเปียเนาะไอ้รออสะตรงก็เลเวลเมฆบาเวเผียอเลเนี่ยสู้จ้ะแล้วเลเวลเมฆบาเวเผียเอ๊ะไอ้ตัวเนี้ยขึ้นแต่ด้วยถ้าเมฆภาวนาฤทธิ์เลยรู้ပြောออกมาบาเผียเนาะเมฆภาวนาผิดผู้တော့เนเน่หลู่ล่ะบ่เผียเมฆภาวนาผิดผู้จ้ะတော့อคุณน่ะก็มณิญญาดูတော့รู้ပြောတယ်กามทุกขันธิกานุโยคะเลยဆိုတော့กามอสนเน่มาโกโกโกหนิ่บๆอนุโยคะลุ่นနေတာမျိုးบ่เผียโยคะลุ่นနေတာမျိုးတော့ไม่ก้าวเผียกามอนุโยคะลุ่นနေတယ်ဆိုတာကိုစားကြရကလေးနောက်ပဲလိုက်ပြီးအာဒီလိုစားအောင်တော့လုတ်ကူလုတ်မယ်ဆိုတာမျိုးပေါ့ဗျာကောင်းခဲ့ဘူးတော့မှမီးပြီးတော့အာအဲ့ဒါမှမဟုတ်လို့အာသူမြတ်ကိုလိန်အောင်ဆိုလိန်အောင်တော့လုတ်ကူလုတ်မယ်အဲဒီလိုမျိုးဆိုရင်တော့လေအမှုယောဂပဲမဟုတ်လားဗျာပြောမှဆိုတခိုးလဲယောဂကျင်းရတာပဲဗျာနော်တခိုးယောဂကျင်းလို့ဒါသူကောင်းကောင်းခိုးတတ်တာဗျာနော်အင်းရှင်နေမမီးအောင်ခိုးတတ်တာဗျာနော်တကယ်လည်းမမီးဘူးဗျာသူခိုးတတ်တာဆယ်ခါခိုးမှတခါတော့မမီးဘူးဗျာနော်เออถ้าบาพี่โหลเลยสู้ดูโยคะจิ้นทาลงมะโหลดูอภิญญ์วินนี่โหลเนาะเออตะโคดาล่ะโหลเมยินจันเนี่ยกูโหลก้าวหมู่นี่แหละเว้ยโยคะวินน่ะเว้ยเผียเนาะงะโหลสู้เอาเฮ้งะโหลตาเลี้ยอ่ะอยวยก็ยောက်ล่ะพี่ดาริสู้ฮะสู้ฮะนะสู้ดาโยคะจิ้นเนี่ยเว้ยไม่รู้ล่ะเผียเนาะเออไอ้ตัวမျိုးโหลดูโหลโยคะนี่โอ้จิ้นญาได้ไอ้โยคะမျိုးไม่ผิดโหโหลเลยเผียเนาะกามทุกขังลิกานิโยคะโยคะไม่ผิดโหลอัตตกิเลมทานุโยคะโหลสู้แล้วโยคะแล้วไม่ผิดโหโหลเลยเผียเนาะกูสิทธิ์ကလေးโอ้တခုတည်းသောအာယုန်ဒီမှာထားထားပြီးဆိုရင်ဒါယောဂလုပ်ငန်းလုပ်တာပဲဗျာဒါမှမဟုတ်ကိုယ်စိတ်ရဲ့အတိခံအာယုန်တွေကိုဖြောက်ဖြောက်ဖြစ်ဖြစ်ဖြောက်ဖြောက်ဖြက်ဖြက်ကလေးနဲ့ထားထားပြီးဆိုရင်ဒါလည်းယောဂပဲမဟုတ်လားဗျာဘာမှစိတ်ကိုစိတ်ရဲ့အတိခံဖြစ်တဲ့အာယုန်ဒီအတွေးခံဖြစ်တဲ့အာယုန်တွေလည်းပဲဖြောက်ဖြောက်ဖြက်ဖြက်မလုပ်နဲ့ဟုတ်ပြီလားကိုယ်စိတ်ကိုလည်းပဲဖြောက်ဖြောက်ဖြက်ဖြက်မလုပ်နဲ့အဲဒါဆိုရင်တော့ဒါအာတ္တကိလေသာနုယောဂမကျင့်တာလို့ပြောရမှာပေါ့ဗျာနော်ကဲယောဂမကျင့်ဘူးဘာလို့ယောဂမကျင့်ဘူးကာမယောဂလည်းမကျင့်ဘူးအတ္တကိလေသာယောဂလည်းမကျင့်ဘူးယောဂမကျင့်တဲ့အတွက်တို့ယောဂီလည်းမဟုတ်ဘူးဒေါကြီးလည်းမဟုတ်ဘူးပေါ့ဗျာကောင်းပြီဒီလိုဆိုတို့ပဲလို့နေမလဲအာရိကလျာဏံတီလံဆိုတဲ့မေဃဘာဝနာရဲ့အစကိုဒီတော့ဘွားမယ်ဗျာတို့အမေရှိတယ်ဖေးရှိတယ်တို့ညီကိုမောင်နှမတွေရှိတယ်တို့အိမ်ရှိတယ်ယာရှိတယ်ဟုတ်ကဲ့လားတို့မှာမိလည်းရှိတယ်ဆွေလည်းရှိတယ်အစကလူသူတွေနဲ့ပေါင်းနေရတာဒါမချောအောင်တို့ပေါင်းမယ်မိဘကိုလည်းမချောအောင်ပေါင်းမယ်ဟုတ်ကဲ့လားအဲ့လိုပဲကိုယ့်ရဲ့ညီကိုမောင်နှမတွေလည်းမချောအောင်ပေါင်းမယ်ကိုမိတ်ဆွေတင်ကားတွေလည်းမချောအောင်ပေါင်းမယ်မချောအောင်ပေါင်းနေဆိုတာဘာလဲကိုစာရိတ္တနဲ့ပြည့်စုံအောင်ပေါင်းမယ်ဝါရိတ္တနဲ့ပြည့်စုံအောင်ပေါင်းမယ်ဒါမေဃဘာဝနာစပွားတာပဲမဟုတ်ပါလားဗျာအဲအဲ့လိုဒီလိုတို့ကပွားဖို့လိုတယ်ဗျာနော်အဲ့လိုမျိုးပွားတဲ့အခါမှာတို့နောက်ဘဝကိုမျှော်ပြီးပေါင်းမလားအာမဟုတ်ဘူးမပေါင်းရဘူးဟုတ်ဗျာနောက်ဘဝကိုထောက်ပြီးပွားမလားမပွားရဘူးဟုတ်ဗျာအဲ့နောက်ဘဝလည်းမထောက်ပြီးမပွားရဘူးနောက်ဘဝလည်းမျှော်မပွားရဘူးဆိုဘာလို့ပွားရမှာတော့တို့အမေဆိုတဲ့အကောင်ကြီးကိုကြည့်ပွားမလားအကောင်ကြီးလည်းကြည့်မပွားဘူးတို့အမေတို့ချစ်တယ်ဆိုပြီးတော့အကောင်ကြီးကိုကြည့်ပွားတာပေါ့ဗျာတို့အမေတို့အကောင်ကြီးကိုကြည့်ပွားမလားအကောင်ကြီးလည်းကြည့်မပွားဘူးတကယ်ကတော့အမေရဲ့ကိုယ့်အပေါ်မှာလှုပ်ဆောင်ခဲ့တဲ့လှုပ်ဆောင်ချက်အဖေရဲ့တို့အပေါ်မှာလှုပ်ဆောင်ခဲ့တဲ့လှုပ်ဆောင်ချက်တို့ဆရာသမားဆိုတဲ့ဘုန်းကြီးဟန်းတွေရဲ့တို့အပေါ်မှာလှုပ်ဆောင်ခဲ့တဲ့လှုပ်ဆောင်ချက်ဘယ်ဆရာတော်ကြီးမို့လို့လဲမဟုတ်ရဘူးပေါ့ဗျာနော်ဘယ်ဘုန်းကြီးမို့အဲ့ဒီဘုန်းကြီးကြီးဆိုတဲ့အကောင်ကိုကြည့်ပြီးတော့သူကနေပြီးတော့ပေးခြင်းကမ်းခြင်းပြုစုခြင်းတာဆိုရင်လည်းပဲဒါကာမဖြစ်နေမှာပေါ့ဗျာနော်။အာအဲ့ဒီအကောင်ကြီးကိုဖျောက်ဖျက်ပြီးတကလားငါလည်းရှိလို့ပေးတာ။သူ့လည်းလိုးနေလို့ပေးတာဆိုရင်ဒါလည်းပဲရုပ်ပေးပေးတာလို့ပြောရမှာပေါ့ဗျာနော်။အဲ့ဒါလိုလည်းမဟုတ်ပဲနဲ့သူကဘယ်လိုကျေးဇူးတရားတွေဆောင်ရွက်တယ်။ဘယ်လိုအပြုအမူတွေပေါ့ဗျာ။သူ့အပြုအမူတွေကလည်းအင်တန်ကောင်းမွန်တယ်လောကအတွက်။အဲ့လိုမျိုးအပြုအမူမျိုးဆက်လက်ပြီးတော့မှပြုစုနိုင်ပါစေ။ငါအဲ့ဒါအတွက်တော့ထောက်ပံ့မယ်။အဲဒီလိုမျိုးလို့သူ့ကိုစောင့်ရှောက်မယ်ပေါ့ဗျာနော်ဒါဆိုရင်တော့ဒါမဲခင်ကိုဝင်တာလို့ဒီလိုပြောရမှာပေါ့ဗျာအဲဒီလိုမဲခင်ဝင်ပြီးတကလားစာရိတ္တတွေလည်းကျင့်သုံးမယ်ဝါရိတ္တတွေလည်းကျင့်သုံးမယ်ပေါ့ဗျာအဲဒီလိုမျိုးများကျင့်သုံးပြီဆိုရင်တော့ဒါအာရိကလျာဏံတီလံကိုစလုပ်တာပဲဗျာနော်ဒီအာရိကလျာဏံတီလံစလုပ်ဖို့ကလည်းကိုယ့်ဘာသာကိုလုပ်လို့မရဘူးဗျာနော်ကိုယ့်ဘာသာကိုလုပ်လို့မရဘူးလို့ဆိုတာခုနပြောသလိုပဲကိုမိဘကိုစောင့်ရှောက်ပါရဲ့စာရိတ္တလုပ်ပါရဲ့ကိုမိဘပေါ်ကိုရှောင်မရဆိုလည်းရှောင်ပါရဲ့ဝါရိတ္တလည်းလုပ်ပါရဲ့လုတ်ပြီမဲ့လေအရိယတစ္ဆာကိုမသိဘူးဗျာအရိယတစ္ဆာကိုမသိတာကကို့ညာလည်းပဲသိညာလာတာမဟုတ်ဘူးဗျာကို့တဲ့တကယ်ထိတ်တမ်းများခဲ့ပါတယ်လို့ဆိုတဲ့ရှင်သာရိပုတ္တရာတို့ရှင်မောဂလန်တို့တောင်မှသူတို့ဟာသူတို့မသိနိုင်ဘူးဗျာသူတို့လည်းပဲသူတို့ရှင်လုတ်နေတာပဲမဟုတ်လားဗျာဒိဋ္ဌိဆရာကြီးကြီးနော်အဲသူတို့ရှင်လုတ်နေပြီမဲ့သူတို့လည်းပဲတရားမရဘူးဗျာနောက်မှသူရှင်အဋ္ဌသိနေတွေ့တာမဟုတ်လားဗျာရ
เสียดสีเนี่ยดูรอแม่เสียก็ดูรอแม่อ่ะบาริญญ์เนี่ยล่ะโหดิโลไม่ได้หมดล่ะครับไอ้คราวจะมางาเสียก็ดีโลดูผิดเด้ล่ะสว่าမျိုးติสสาเสียคือပြောไล่ตาครับเยตมาเหตุบกวาสู่ด้อบ่ครับเนาะผู้ตัวเล่นญาณแท้ๆดูสรอกดีติสสาเสียคือดูตบอบောက်ตาล่ะครับติสสาก็รอปะดูไม่ใช่เว้เนี่ยก็เพียงอย่ารู้หรือပြောออกมาบ่ครับไอ้หลุซ้นก้าวหน้าได้ศาสนาบ่าริมาတော့ปิสิกะพุทธะริဆိုပြီးတော့ဖြစ်သွားတာတော့ရှိတာပေါ့ဗျာတစ္ဆာတိသွားတယ်သူတွေဒီလိုဒီศาสนาတော့အတွင်းထဲမှာတော့ปิสิกะพุทธะဆိုတာလည်းပဲတိမဲ့လူဆိုရင်တရားနာတာเนี่ยသူကတိသွားပြီဟုတ်ဗျာတိမဲ့လူမဟုတ်တဲ့သူဆိုရင်လည်းတရားမနာရတဲ့အတွက်ဘယ်လိုမှတိမှာမဟုတ်ဘူးပေါ့ဗျာတော့ဘုရားကြီးကတစ္ဆာတော့ဒီလိုရဖို့လို့တယ်ပေါ့ဗျာဘုရားကြီးကတစ္ဆာမရရင်ကိုယ်အမေပြုစုလဲအမေကောင်ကြီးပဲဒီလိုတော့ပြုစုမှာပဲကိုယ်ဖေကိုကိုယ်ချစ်တယ်ဆိုရင်လည်းအဖေကောင်ကြီးပဲကိုယ်ချစ်မှာပဲပေါ့ဗျာနော်ကိုဘုန်းကြီးကိုကိုယ်ကလေးစားတယ်ဆိုအဲ့ဒီဘုန်းကြီးကြီးပဲလေးစားမှာပဲပေါ့ဗျာနော်တကယ်တော့အဲ့ဒါလို့မဟုတ်ပဲနဲ့အမှုတွေကိုတမ်းမပေါ့ဗျာအမှုတွေကိုဒီလိုတော့လေးစားကြရမှာပေါ့ဗျာနော်အဲ့ဒီအမှုတွေဆိုတာကလည်းတကယ်ကြတော့လည်းအမှုတွေကိုပါခင်ဗျာသူတို့ဘုရားအခန်းကိုလေးစားတယ်ဗျာဟုတ်တယ်လားဘုရားအခန်းသူတို့မြင်အောင်မြင်ဘူးဘာလို့လေးစားတာဆိုတော့အော်သူတိုင်းကြီးလွတ်လပ်ရေးရဖို့အတွက်တကယ်ကိုတရားကောင်းပြီးပြီသူချီခဲ့တယ်စိတ်ချီခဲ့တယ်ပေါ့ဗျာနော်အဲ့ဒါလို့ဆိုတော့ဒီလိုတော့ဘုရားအခန်းရဲ့အမှုပဲဒီလိုတော့လေးစားတာမဟုတ်လားဗျာသူမရှိတော့ပေမဲ့လေသူတို့ကလေးစားနေတော့မှရှိသေးတယ်ဗျာနော်သူတို့ကဗမာပြည်ကနတ်တွေပေါ့ဗျာနော်ဥမင်းကျော်တို့မင်းကြီးတို့မင်းကလေးတို့ဆိုတဲ့နတ်တွေကိုတကယ်သူတို့လေးစားမှာကသူတို့ရဲ့ကောင်းကောင်းကောင်းဝဲဆောင်ရွက်ခဲ့တဲ့အမတန်ကိုတိုးတိုးတက်တက်အမှုကိုသူတို့ကလေးစားတာဗျာနော်အဲ့ဒါကြောင့်သူတို့လည်းနတ်တွေချင်းနဲ့သူတို့စီတင်းနေတာဗျာနော်ဥမင်းကျော်ဆိုရေစွာနေပြီးတော့တခါလဲရှင်းနှမြင့်ကြီးဖောက်လိုက်တာလို့ဆိုမဟုတ်လားဗျာအခုခေတ်စက်တွေရှိနေတာတောင်မြင့်ဘယ်သူမှဖောက်နိုင်လေဘူးဗျာနော်โอ้ตะการุเนี่ยนาจีอ่ะจ่องเหมี่ยวจ่องเหมี่ยวนั้นนี่ပြီးတော့ရှင်ဘုဘက်ကိုမြစ်ဖောက်ချရင်အလွယ်တကူလေးပဲလို့ဒီလိုသိရတယ်ပေါ့ဗျာဘယ်သူမှဖောက်နိုင်လေဘူးခုစီဟုတ်ပြီဗျာအဲ့တော့ပေါက်တူးရှိတာဗျာအာပေါက်တူးတစ်လက်နဲ့တောင်မှတခါလဲမြစ်ဖောက်ဖို့ရန်စိတ်ကူးဝတ်နဲ့တူးဆိုတာနဲတဲ့တဲကောင်းမဟုတ်ဘူးပေါ့ဗျာတော့အဲ့ဒီသူ့အမှုကတိတ်ကြီးကျယ်လွန်သွားတဲ့အခါကျတော့ဦးမင်းကျော်ဦးမင်းကျော်ကိုကြီးကျော်ကိုကြီးကျော်နဲ့မမေ့နိုင်ဖြစ်နေကြတာဗျာတော့ဒါသူ့အမှုကတော့ဦးမင်းကျော်ဆိုတဲ့အကောင်မဟုတ်ဘူးဒီကနေ့နဂရော်ကြီးကတော့ဦးမင်းကျော်ကဝိညာဉ်ကောင်ဖြစ်နေတကယ်ရှိတယ်ဆိုတာမျိုးတော့ဖြစ်သွားတာပေါ့ဗျာနော်တကယ်ဖြစ်တော့ဒါကတော့တို့ကတော့ကာဘဖြစ်သွားတာပေါ့နော်အကောင်တို့ကနေယူပါဦးဗျာသူတို့သိတဲ့အခါကျဟာဦးမင်းကျော်ကအကောင်မဟုတ်ဘူးဟာလို့ဦးမင်းကျော်ကဂုံကြီးလို့ဦးမင်းကျော်ရဲ့အမှုဖြစ်တဲ့ဂုံကြီးကိုတို့လေးစားမှာလို့ဒါပေမဲ့နဂိုးဝယ်တဲ့သူတွေလည်းအဲ့ဒါမသိဘူးပေါ့ဗျာနော်နဂိုးဝယ်တဲ့သူအဲ့ဒါမသိတယ်လို့နမဂိုးဝယ်တဲ့သူကလည်းအမှန်နဲ့ဘာလို့မှတော့ကအသိသေးတယ်ဆိုတာမျိုးနဲ့လည်းပြင်ပယ်လိုက်တာပေါ့ဗျာနော်ဒီလိုဒီအလေလက်တိတဲ့သူဖြစ်သွားပြီဆိုတဲ့ခါကျဟာနားမရှိတာလည်းမဟုတ်ဘူးဟာလို့နားဝิญဉ္ဇောင်ကြီးဖြစ်နေရှိတာလည်းမဟုတ်ဘူးဟာလို့တကယ်တမ်းကတော့ဂုံကြီးဖြစ်နေတာတော့ရှိတာပေါ့လို့မတို့ဖျားနဲ့ဘာမှမဖြစ်ဘူးလို့မတို့ဖျားလည်းပဲတကယ်မရှိတော့ဘူးလို့တကယ်မရှိတော့ပြီမလို့သူ့ဂုံကြီးတွေကမရှိတာလည်းမဟုတ်ဘူးလို့ဒါကြောင့်မလို့တို့လည်းပဲဘုရားကိုးဘဘကြီးတရားကိုးဘဘကြီးနဲ့တို့လုံနေကြတာလို့အဲ့တော့ဘာဖြစ်လဲသူ့ဂုံကြီးတို့ကိုးပဲလားသူ့အကြီးချင်းပေါ့ဗျာသူ့အမှုတွေပေါ့ဗျာနော်တို့အဖေတို့အမေတို့လည်းတို့ကဒီလိုကိုးပဲရမှာမဟုတ်လားဗျာအဲ့လိုမျိုးလို့ကိုးကြတာဖို့ဆိုတာအမြင်ကမလွယ်ဘူးကြ။ဟုတ်ကဲ့နော်။အမြင်မလွယ်ဘူးလို့ဆိုတာဒီအမြင်ပဲကြည့်ရမှာဆိုဗုဒ္ဓကြည့်ရပဲရမှာ။ဗုဒ္ဓမပြောရင်ဘယ်သူမှမသိဘူးကြ။ဗုဒ္ဓမခေါ်ရင်ဘယ်တော့မှမပေါ်ဘူးကြ။အဲ့တော့ तू ခေါ်လိုက်လို့သူတပည့်ယဟန်နေကြီးရောက်။သူတပည့်ယဟန်နေကြီးနေတစ်ဆင့်တစ်ဆင့်နဲ့စာပေတွေ तू ဟောချက်တွေနဲ့ဆောင်းလာခဲ့လို့သူတို့ကြီးရောက်လာတာပေါ့ဗျာနော်။အဲ့လိုမျိုးလို့ရောက်လာသူတိုက်ရိုက်ကိုသူတို့ရတာပါလို့ဒါလိုပြောရမှာပေါ့ဗျာနော်။အရိယတစ္ဆာကိုဘုရားကပြောလို့ဒါသူတို့သိရတယ်ဗျာမပြောရင်ဒီလိုတော့ညောပြီအဲ့လိုဆိုတော့ဩဘုရားတို့ခေါင်းဆောင်ပြောတာဒီလိုဖြစ်ရတာပေါ့ဗျာဒါအဲ့တော့ဘုရားပြောမှပဲဒီအရိယတစ္ဆာသိရတာဖြစ်တဲ့အတွက်လည်းပဲဘုရားရဲ့တပည့်တွေကိုတာဝကလို့ပြောရတာပေါ့ဗျာတာဆိုတာတကယ်တော့နားထောင်သူလို့သိပဲရပါတယ်ဗျာပြီးတော့ဒီနေ့တော့ဒကမအဲ့ဒါပြောမိတာပေါ့တာဆိုတာတကယ်ကတော့တာမိကကဝစနံသူနာတိတိသူနာတိတိတာနောတောနောပေါ့ဗျာတာဆိုပြီးတော့ဩအရှင်းစကားနားထောင်တတ်တဲ့အတွက်ခွေးကိုလည်းတာလို့ပြောရတယ်ပေါ့အဲ့လိုပဲကျုပ်တို့ကလည်းပဲဘုရားရဲ့စကားနားထောင်တတ်တဲ့သူတွေဖြစ်တဲ့အတွက်ကျုပ်တို့လည်းပဲตาလို့ပြောတာตาရှိတဲ့သူဖြစ်တဲ့အတွက်ဝကตาဝကလို့ပြောတာဝကဆိုတာရှိတာပဲပေါ့ဗျာအဲตาနားထောင်တတ်တဲ့အရင်ချင်းရှိတာตาဝကပေါ့ဗျာဒါဘုရားစကားဘာနားထောင်တတ်တာလို့တစ္ဆာမိအောင်နားထောင်တတ်တာပေါ့ဗျာအဲ့တစ္ဆာမိအောင်နားထောင်တတ်တဲ့သူမှตาဝကပေါ့ဗျာတစ္ဆာမိအောင်ဘုရားကြီးကနေပြီးတော့နားမလည်ဘူးလို့ဆိုရင်တော့ဒါตาဝကလည်းမဟုတ်ဘူးလို့ပြောရမှာပေါ့ဗျာနော်ဒါကြောင့်တစ္ဆာတော့ဘုရားကျန်နေရအောင်ယူရမယ်ဗျာနော်ဒါကြီးကလည်းလိုလိုက်တာဗျာသူတို့ဓမ္မစကြာမှာအရှင်ဘုရားလည်းကြောင်းကြောင်းကျင်းကျင်းကိုသိနေမှာပါဓမ္မစကြာမှာဘာပြောတော့ဆိုရင်
พระดูเดียยากเลยนะสิทุกข์ทุกข์ทุกข์นี่ย่อได้แม่การีก็ขอดูดีเกเรลูกเสียเจ้าประถมบอกเลยพี่โอ้พระပြောပြီးတော့ပါပြောတယ်ဒုက္ခတစ္ဆာကိုတစ္ဆာဉာဏ်နဲ့မကဘူးဟေးတဲ့ကိစ္စဉာဏ်လည်းရခဲ့သေးတယ်ကတ္တဉာဏ်လည်းရခဲ့သေးတယ်ဟုတ်ပဲဟာသမုဒယတစ္ဆာကိုပယ်တဲ့အခါမှာလည်းတို့တစ္ဆာနဲ့တစ္ဆာဉာဏ်လေးသိတာလည်းမကဘူးတို့ပယ်တာလည်းသိတယ်ပယ်ပြီးတာလည်းသိတယ်ညောတာလည်းပဲတစ္ဆာဉာဏ်လေးတင်သိတာမဟုတ်ဘူးတို့ဆိုက်တယ်ဆိုတဲ့ကိစ္စလည်းသိတယ်ဆိုက်ပြီးသွားတဲ့ကတ္တလည်းသိတယ်ဟုတ်ဟာမေဃဆိုရင်လည်းတို့ကတခါတည်းမေဃဆိုတဲ့တစ္ဆာလေးတင်သိတာမဟုတ်ဘူးဟေးမေဃရဲ့ကိစ္စဖြစ်တဲ့ဘွားစရာဖြစ်တာလည်းသိတယ်ပွားပြီးသွားတာလည်းသိတယ်နဲ့ဒါလိုပြောကြတာမဟုတ်လားဗျာအဲ့တော့ကြည့်လိုက်ရင်ဩသစ္စာဉာဏ်မရဘဲနဲ့ဒုက္ခကတကယ်အစ်စ်ဒုက္ခဟောတာပဲလို့ဒုက္ခကိုမသိဘဲနဲ့သစ္စာဉာဏ်မရဘဲနဲ့ပေါ့ဗျာဒီဒုက္ခကိစ္စပဲလောက်တာမှာတော့ဗျာနော်ဘယ်လိုလုပ်လဲကိစ္စမှမလောက်တာပဲနဲ့ဆိုကတ္တကလည်းဘယ်လိုလုပ်ပြီးမှာတော့ပေါ့ဗျာသမုဒယလည်းပဲသစ္စာဖြစ်နေဟောတာပယ်ရမယ်ဟာအစ်စ်ပဲလို့ဆိုတာမျိုးဒီလိုကသိတဲ့သစ္စာဉာဏ်မရဘဲနဲ့သမုဒယဘယ်လိုလုပ်ပယ်တတ်မှာတော့ဗျာနော်ပယ်တဲ့ကိစ္စလောက်တာမှာတော့ပေါ့ပဲဘုကိစ္စမလုတ်တတ်တယ်လို့ပဲပြီးရေဆိုတာလည်းဘယ်လိုလုပ်ဖြစ်မှာတော့ဗျာနိရောဓလည်းပဲအာဟောတာတော့ဒုဆက်ရောက်ရမယ်ဆက်ရောက်ရမယ်နေရအစ်စ်ပဲလို့ဆိုတဲ့တစ္ဆာကိုမသိဘဲနဲ့တော့ဘယ်လိုလုပ်ပြီးတော့ဒီလိုတော့သူ့ဆက်ရောက်အောင်လည်းပဲလုပ်လို့ရပါမှာတော့ဗျာဆက်ရောက်ပြီးတာလည်းဘယ်လိုလုပ်ပြီးပါမှာတော့ဗျာမက်ကကိုလည်းပဲဟာဒါတို့ဘွားရမယ်ဟာအစ်စ်ပဲဟေးတခြားတို့ဘွားရမယ်ဟာဘာမှမရှိဘူးလို့အဲ့လိုမျိုးလို့မက်ကရဲ့တစ္ဆာအဖြစ်ကိုမသိဘဲနဲ့ဒီမက်ကကိုဒီလိုတော့ဘွားဖို့ပဲလုပ်မှာတော့ဗျာမလုတ်တော့လည်းပဲပွားပြီးတယ်ဆိုတာလည်းဘယ်လိုလုပ်ဖြစ်မှာတော့ဗျာ။ဘုရားအဲ့လိုတစ္ဆာလေးပါကိုညံ32ပါးနဲ့သူပြောလိုက်တာ။ဒါသိပြီးဦးကြောင့်ကြောင့်ထင်းထင်းလင်းလင်းတကယ်ကိုဓမ္မစက္ကဘောဓနာတုတ်တန်ထဲမှာအပီဟောထားခဲ့တာကိုလူတိုင်းလည်းရနေကြတယ်။ဒါပုပ္ပေနနှုတ်တုတေတုဓမေတုသက္ခုံဥရပါရိညာဏဥရပါရိနဲ့ပေါ့ဗျာ။ဒါပေမဲ့အော်တို့တစ္ဆာညံရပြီးမှတို့လုံနိုင်မှာဟိနော်။ပွားနိုင်မှာပေါ့ဗျာ။မသိဘူးဗျာ။ဘတ်တစ္ဆာမှမရခြင်းနေဟုတ်လားဘတ်တစ္ဆာမှမရခြင်းနေထိုင်ဒါပွားဆိုတာမျိုးပေါ့ဗျာခိုင်းတာဗျာအဲ့တော့လည်းပဲတောထိုးတောင်ထိုးတွေထိုးကုန်ကြတာဗျာနော်အဲ့တော့ဆိုလိုတာတော့ပြင်ဒီလိုတရားလိုခြင်းနေတရားလုပ်ခြင်းနေဆိုရင်တစ္ဆာသိအောင်လုပ်ဘုရားရဲ့ဟောချက်ကိုဒီလိုနားထဲမှာတွင်းဒါတတ္တမတဝနာဖြစ်အောင်ပေါ့ဗျာတွင်းပြီးတာကိုဒီလိုအထက်ထက်ဆင်ခြင်အုံနောက်နေပေါ့ဗျာကိုယ်ပုံပေါ်လာအောင်ပေါ့ဗျာသူ့ဟောချက်ကိုကိုသိတဲ့ဟာဖြစ်အောင်ဆင်ခြင်ဒါရောနေတော့မနေ့ဒီကရာလုပ်တာဗျာအဲစင်ကျင်လို့မှကိုရှင်ဟောဒီတစ္ဆာကိုတော့ရှင်လုံးမိသွားပြီလုံးမိသွားပြီလို့ဆိုရင်အဲ့ဒီကိုယ့်ရဲ့အတိတ်ထဲမှာရောက်နေတဲ့အဲ့ဒီတစ္ဆာပုံကိုကိုကနေပြီးတော့ဓမ္မအဲ့ဒီဓမ္မကိုအနုဓမ္မအဖြစ်နဲ့အလျော်ဓမ္မအဖြစ်နဲ့ပြောတော့ကျင့်ဟုတ်ကဲ့လားအဲ့ဒါလို့အလျော်ဓမ္မအဖြစ်ကျင့်တာကိုမှဓမ္မနုဓမ္မပฏิပတ်လို့ပြောရမှာမဟုတ်လားဗျာအဲ့ဒါလို့ဓမ္မနုဓမ္မပฏิပတ်လောက်ရမှာဆိုတော့သူကတစ္ဆာမှမသိတာဆိုတော့တစ္ဆာမသိတော့ဒီလိုကတစ္ဆာကိုလည်းပဲပုံပုံပေါ်အောင်လည်းပဲကိုကောင်းထဲမှာမလုံးတတ်ဘူးကိုပုံပေါ်အောင်ကိုကောင်းထဲမှာမလုံးတတ်တဲ့အခါကျတော့အဲ့ဒီဓမ္မကိုအနုဓမ္မဆိုပြီးတော့အလေယောဓမ္မဖြစ်နေလိုက်ပြီးတော့လည်းတို့တော့မကျင့်တတ်ဘူးမကျင့်တတ်တော့ဘယ်လိုလုပ်ပြီးတော့သောတာပန်ဆိုတာဖြစ်ပါမတော့ဘူးတို့ပြောရမှာပေါ့ဗျာနော်အဲ့တော့တို့တို့တကယ်တမ်းသောတာပန်ဆိုတာဖြစ်ဖို့အတွက်ဆိုရင်မကျင့်မကျင့်ရပါပဲဒီမေဃရဲ့ပုံတန်ဟာဗာလေလို့ဆိုတော့တို့ပုံပေါ်အောင်လုံးရလိမ့်မယ်ဗျာအဲ့လိုပုံပေါ်အောင်ကလည်းရှိစားတာတရားပြကြတာလည်းမလုံးဘူးဗျာအဲ့လိုမလုံးအဲ့လိုမလုံးတဲ့အတွက်လည်းပဲတစ္ဆာကိုသူတို့မသိဘူးပေါ့ဗျာတစ္ဆာမသိတဲ့အခါကျအဲ့တစ္ဆာနဲ့လျော်တဲ့အကျင့်လည်းပဲသူတို့မကျင့်ဘူးပေါ့ဗျာမကျင့်တဲ့အတွက်လည်းပဲဘယ်တော့မှဒီတစ္ဆာပေါ်မှာတကယ်ပြီးပြင်းပြင်းသဘောပေါက်သွားတဲ့အဖြစ်မရှိဘူးပေါ့ဗျာဝိဇ္ဇာဒိဋ္ဌိပြုတ်သွားတယ်လို့ဆိုတာဒါတမုဒ္ဒယတစ္ဆာကွာသွားတာပဲဗျာနော်ဝိဇ္ဇာဒိဋ္ဌိပြုတ်တယ်ဆိုတာလည်းမရှိဘူးဗျာအဲ့ဒီဝိဇ္ဇာဒိဋ္ဌိပြုတ်ဖို့အတွက်ဒုက္ခတစ္ဆာပိုက်ခြားသိတယ်ဆိုတာလည်းမရှိဘူးဗျာအဲ့ဒီဒုက္ခတစ္ဆာပိုက်ခြားသိဖို့အတွက်မေဃတစ္ဆာပွားများပါတယ်ဆိုတာလည်းမရှိဘူးဗျာအဲ့မေဃတစ္ဆာမပွားများတဲ့အတွက်နိရောဓတစ္ဆာဆိုက်ပါလေဆိုတာလည်းမရှိဘူးပေါ့ဗျာအဲ့တော့တစ္ဆာ၄ချက်ရဲ့သောတာပတ္တိမဲ့ရဲ့မေဃတစ္ဆာပွားရမယ်ဟာပွားမိတာလည်းမဖြစ်သလိုဒုက္ခတစ္ဆာတိရမယ်ဟာတိတဲ့ဒုက္ခလည်းမရှိဘူးသမုဒယတစ္ဆာပယ်ရမယ်ဟာလည်းပယ်တဲ့ဟာမသိဘူးအဲ့နိရောဓတစ္ဆာဆိုက်ရမယ်ဟာလည်းအဲကိုဆိုက်တာလည်းပဲမသိဘူးဗျာဘာလို့မသိဘူးတကယ်တော့သမုဒယတစ္ဆာကိုဒီလိုတော့လောဘလို့ကျဉ်းချင်းလေးတစ်ခုတည်းကောက်တယ်ဗျာနော်တဏှာလောဘလို့တကယ်တမ်းဆိုရင်အာတဝရတွေအကုန်လုံးသမုဒယဗျာကိလေသာတွေအကုန်လုံးတမှုရပါဗျာ။တဏှာစင်တွေအကုန်လုံးတမှုရပါဗျာ။ဥပါဒဏ်တွေအကုန်လုံးတမှုရပါဗျာ။ဟုတ်နော်။ကံဓာတ်တွေအကုန်လုံးတမှုရပါဗျာ။အနုတရားတွေအကုန်လုံးအနိဝရဏတွေအကုန်လုံးတမှုရပါဗျာ။အော်တမှုရဆိုတာသူကလောဘတခုတည်းမှတ်နေတာပေါ့။တကယ်တမ်းကျတော့ဒေါသတွေရောမောဟတွေရောမာနတွေရောဒါတွေလည်းတမှုရပဲပေါ့။တကယ်ဆိုမောဟဆိုရင်လောဘမပါတော့ဘူးဖြစ်တဲ့အတွက်ကဲတမှုရမဟုတ်တော့တယ်လို့ပဲပေါ့ဗျာနော်။တမှုရပဲဗျာ။ဒေါသဆိုရင်လောဘနဲ့မရှင်တာဖြစ်တဲ့အတွက်ဒေါသနဲ့
โลภะเนี่ยตะชาสิဖြစ်တယ်ด้วยโลภะมาตมุริยะเลยဆိုတော့ဒီတော့ดอลลาร์ဆိုရင်ตมุริยะမဟုတ်တယ်လို့ဖြစ်နေပြီပေါ့ဗျာเนาะအဲ့တော့ရှေးခါကောက်ခဲ့ကြတာသိကျင်းကြောင်းသွားတယ်လို့ပြောကြပါလို့ဗျာเนาะအဲ့တော့တို့ตมุริยะပယ်တယ်ตมุริยะပယ်တယ်လို့ဆိုရင်ဘာပယ်ဒိဋ္ဌိဝိသိကိစ္စဆိုတဲ့ကိလေသာ2ပါးပေါ့ဗျာเนาะဒီကိလေသာ2ပါးကဒိဋ္ဌိကလည်းโลภะမဟုတ်ဘူးဝိသိကိစ္စလည်းโลภะမဟုတ်ဘူးဒိဋ္ဌိကမှโลภะနဲ့ရှင်သေးတယ်ထားပါအောင်တော့ဗျာဝိသိကိစ္စဆိုโลภะနဲ့ကုန်ရှင်အဲ့တော့ဝိသိကိစ္စပယ်တာကတမုဒိယပယ်တာဟုတ်ကလားလို့သင်ကျင်ပြာကြီးမဟုတ်လားဗျာနော်အာဒါဝိသိကိစ္စလည်းပဲတမုဒိယပယ်ဟာလို့အဲအဲ့လိုမျိုးလို့ဆိုတော့ဒိဋ္ဌိနဲ့ဝိသိကိစ္စကို तू ပြတ်သားသွားဖို့ရံတက်စင် तू ဒုက္ခကိုကြည့်ရမယ်ဗျာဒုက္ခကိုကြည့်တာမှလည်း तू ဟာ तू ကြည့်လို့မရဘူးဒီလိုတော့အရင်တော့ဒုက္ခပုံတံကိုတစ္ဆာညာလေးနဲ့သိရမယ်ဗျာနာကြကြက်ရပါနော်အဲ့ဒီလိုပဲတမုဒိယတစ္ဆာကိုလည်းပဲဒီလိုတော့ဒါတမုဒိယတစ္ဆာရဲ့တစ္ဆာညာလေးဖြစ်နေအော်ဒါပယ်ရမယ်ဟာဒါမျိုးပယ်လိုက်တယ်ဟာนิยรติสะแล้วติสะญาณนี้เนี่ยดูอัตตุสะได้มั้ยฮะติดได้มั้ยบ่เปียนาจาจริงๆติดได้มั้ยบ่เมฆติสะก็เลยฮอดามาดูปွားมั้ยฮะเลยเมฆติสะก็เลยติสะญาณนี้เนี่ยดูแล้วติดได้มั้ยไอ้หลูติดได้พี่มาติดได้หาโกก้องเนี่ยมาตะแกกโล่ลอกอ๋องที่ปုံลงจี้อ่ะมั้ยเปียปုံลงจี้ลูกงาเพิ่นเตเตชาๆมีบีสมะดาโหดูแล้วว่าติได้มั้ยฮะใบชาติได้มั้ยฮะโหเลยดูแล้วใบชาติออกเปียมั้ยฮะโหเลยเปียไม่ออกใช้ได้มั้ยฮะโหเลยใช้ใช้ไม่ออกကျတော့တဲ့ဗတိမဲ့ပုဂ္ဂိုလ်ပွားပြီဗျာအခုနကလိုပဲတစ္ဆာတရားနာကြခြင်းနေပွားပြီတစ္ဆာတရားနာကြခြင်းနေနာကြပြီလို့ပုံလုံးကြည့်နေပြီရောနေတော့မနေဒီကာရနဲ့တစ္ဆာပုံပေါ်လာအောင်လုံးကြည့်နေပြီကိုကိုတိုင်းကိုအလုံးလုံးလို့ရတဲ့အချင်းအထိအထက်ထက်ဝေဖန်ပြီးတော့ကြည့်နေပြီပြီးတော့ကျတစ္ဆာပုံပေါ်ပြီဆိုရင်အဲ့ဒီတစ္ဆာကိုအတုလိုက်ပြီးကြည့်ပြီဓမ္မနုဓမ္မလုတ်ပြီပေါ့ဗျာဓမ္မနုဓမ္မပฏิပတ်လုတ်ပြီပေါ့ဗျာအဲ့ဒီလိုဓမ္မနုဓမ္မပฏิပတ်လုတ်ပြီဆိုရင်တော့ကိုကိုပိုင်းတစ္ဆာတိုက်ခြားကြည့်တာဆိုတော့ဒုက္ခတကယ်တော့လူနဲ့ဒီစိတ်တရားဇဝံပေါ့ဗျာတန်တရာပေါ့နော်လူနဲ့စိတ်တရားဇဝံတန်တရာဟာအတူတူမဟုတ်ဘူးတကယ်တော့လူနဲ့စိတ်တရားဇဝံတန်တရာကိုအတူတူလို့မှတ်နေတော့တက္ကမိစ္ဆာဒိဋ္ဌိဖြစ်နေတယ်ဗျာဘာလို့တက္ကမိစ္ဆာဒိဋ္ဌိဖြစ်နေလို့ဆိုရင်ဒီလိုကအတောက်အစားများတဲ့အတွက်ဒီလိုကလူတွေကအမှုသမားကြီးလို့သိနေတယ်ဆိုတော့ဗျာအမှုသမားကြီးလို့သိနေရင်ဒီသိနေခံရချက်ကြီးဟာဒီလိုကသင်ရှားတဲ့အရာကြီးမဟုတ်လားဗျာတတ္တဝါကြီးပေါ့ဗျာတက္ကရာကြီးလို့ပြောကြပါတော့ခင်ဗျာ။တန်တော်ကာယောတက္ကရောမဟုတ်လားဗျာ။တန်တော်ထင်ရှားရှိတဲ့ကာယောကိုကြီး။အမှုဓမ္မကိုကြီး။ဟောဘုရင်ရှင်ဆိုတော့ဒီလိုတော့ဘယ်လိုသိရော။သိစရာကြီး။သူအခုသေးလည်းမကိုအောင်ကြီးထိုင်းနေတာပဲနော်။ဒါပေမဲ့သူသိစရာကြီးလို့သိတယ်ခင်ဗျာ။ဒါသူတက္ကရာဗျာနော်။ဘုရင်ရှင်ဆိုတဲ့ဟာကြီးကပျောက်သွားပြီ။နောက်ကြမ်းကြမ်းနေပြီ။သိစရာကြီးလို့ဆိုတဲ့ဟာဒီလိုမြင်ရတဲ့ဟာဗျာ။ဘုရင်ရှင်လို့ပြောလိုက်တယ်နဲ့တကယ်နဲ့ဘုရင်ရှင်မမြင်ဘူးဒီလိုကသိစရာကြီး။အာဘုန်းကြီးလို့ဘုရားဆရာတော်ကြီးလို့ဆိုတာဟုတ်တယ်မလားဗျာဘုရားဆရာတော်ကြီးလို့ပြောလိုက်တာနဲ့ဟုတ်ဘုရားဆရာတော်ဖြစ်တဲ့အမေကမွေးပေးလိုက်တဲ့လူတော်ပြောက်ပြီဟုတ်တယ်ဗျာထင်ရှားနေတာဘုရားဆရာတော်ကြီးရဲ့ထင်ရှားနေတာမဟုတ်လားအဲအဲ့လိုမျိုးလို့ထင်ရှားနေတဲ့အဖြစ်ကတက္ကရာဗျာအဲ့ဒီတက္ကရာကိုတက္ကရာအဲ့ဘုရားဆရာတော်ကြီးကသူ့ဘာသာသူဖြစ်လာတာလားလို့ဆိုရင်ဟောဘုရားဆရာတော်ကြီးဖြစ်အောင်ဘုရားဆရာတော်ကြီးလုပ်လို့ဖြစ်လာတာနော်အမေကမွေးပေးလိုက်တာဘုရားဆရာတော်ကြီးမွေးပေးလိုက်တာမဟုတ်ဘူးအယောဂံလူလေးမွေးပေးလိုက်တာပေါ့ဗျာမွေးပေးလိုက်တာကိုဘုရားဆရာတော်ကြီးကနေပြီးတော့ဘုရားဆရာတော်ကြီးဖြစ်အောင်လုပ်တော့မှာဘုရားဆရာတော်ကြီးဖြစ်လာတယ်ဆိုတော့ဒီတက္ကရာကပို့လောက်ထားတယ်ဟာဗျာဥဒုံရှင်ဆေးဆရာကြီးလို့ဆိုတာလည်းပဲသူ့ဘာသူဆေးဆရာကြီးဖြစ်နေသူ့အမေကမွေးပေးလိုက်တာမဟုတ်ဘူးဗျာသူကနေပြီးတော့ဘုသူစီဆေးသွားတင်ဘုသူစီဆေးသွားကူးနေဟောအဲ့ဒီခါမှသူ့သူ့လောက်ထားတာဗျာအဲ့ဒါနော်အဲ့ဒါထင်ရှားနေတာဗျာထင်ရှားတဲ့ဟာသူ့လောက်ထားတာဗျာသူ့လောက်ထားတာကံဗျာနော်ကံမပေါ့ဗျာတော့အဲ့ဒီကံမဆိုတော့သူမဟုတ်ဘူးဗျာကံမပဲပေါ့ဗျာနော်ကံမနဲ့လူကိုဒီလိုကခွဲရမှာပေါ့ဗျာနော်ကံမနဲ့လူခွဲလိုက်တဲ့အခါကျတော့ဩတကယ်တော့ဟေးလူကကံမမှမဟုတ်ခဲပဲကံမတွေကိုတို့ဖြုတ်ပြလို့ရတယ်လူရာတို့ဖြုတ်ပြလို့မရတာပေါ့အဲ့လိုနဲ့သူကနေတော့ကံမနဲ့လူတခြားစီဆိုတာသိလိုက်တော့ကံမနဲ့လူအတူတူလို့ထင်နေတဲ့အမြင်မားပေါ့ဗျာတက္ကရာမိစ္ဆာဒိဋ္ဌိပေါ့ဗျာနော်ဘာလို့လဲဆိုတော့ဆေးဆရာကြီးလို့ဆိုတဲ့ဟာကိုသူကဥဒုံချိန်နဲ့ခွဲလို့မရဘူးလို့ကျင်သားတာမိစ္ဆာဒိဋ္ဌိလို့ဆိုကြပါလို့ဗျာဒီလိုတက္ကရာအပေါ်မှာအမြင်မှားတော့ဥဒုံချိန်နဲ့ဆေးဆရာကြီးနဲ့ကိုတယောက်ထဲလို့ဒီလိုတော့ထင်သွားတယ်ဆိုတော့တခုထဲလို့ထင်သွားတယ်ဆိုတော့ဒါမိစ္ဆာဒိဋ္ဌိပေါ့ဗျာအဲဒီလိုတက္ကရာမိစ္ဆာဒိဋ္ဌိဖြစ်တဲ့အခါကျတော့ဒီလိုဆိုရင်ငါဆိုတဲ့ဥဒုံချိန်ဟာမမွေးခင်ကလည်းပဲပါရမီကြီးဖြည့်ခဲ့လို့ဒါဒီလိုရှိကုတတ်တာနေမှာတို့ပါတို့ဩတတ္တရာမိစ္ဆာဒိဋ္ဌိလည်းဖြစ်ပြန်ရောပေါ့ဗျာအဲငါကတော့တရားတွေကိုကျင့်လိုက်တဲ့အတွက်သိပြီးရင်တော့မဖြစ်တော့ဘူးနေမှာတို့ဆိုတော့ဩဥစ္စရာမိစ္ဆာဒိဋ္ဌိကလည်းဖြစ်ပြန်ရောပေါ့ဗျာနော်အဲဒီလိုမျိုးနဲ့တက္ကရာဘုရားကြီးမိစ္ဆာဒိဋ္ဌိဖြစ်တာကိုဒီလိုကနေပြီးတော့ဒါခုနကအာသိစရာကြီးနဲ့ဥထုံးချိန်ဆိုတာဟာတခြားကြီးပဲလို့ဒီလိုသိလိုက်တဲ့အခါကျတော့ပေါ့ဗျာမိစ္ဆာဒိဋ္ဌိကကွာသွားပြီလို့ဆိုတော့ဟောမိစ္ဆာဒိဋ္ဌိကွာတာနဲ့
อุดมชัยเนี่ยดีคุณอาเสียใจสุดละแต่ช้าดีลูกบังช้าไปดีเลยทุกการเดินทางดีบ่เหรอไอ้ที่เสียใจลูกสุดละอภิเช่นช้าหนีเลยพี่กับเด็กกายบ่เหรอพอที่เด็กกายอภิเช่นจะหาเด็กกายหาลูกมาหูหาลูกไอ้ลูกบังช้าไปดีเลยเด็กข้ามาแล้วคุณอาดมุริยาพี่เด็กไม่ใช่ที่จะกวาดอะไรอ่ะไอ้ที่ไม่ใช่ที่กวาดอะไรที่ไม่ใช่ที่เดินอะไรจ้ะพอที่อุดมชัยเนี่ยดีเสียใจหาเราเช่นดูดูสุดละเบลล์มาพยายามจะดูบ่เหรอแล้ววันนี้เราได้ใช้การอยู่แล้วจ้าลูกเนี่ยเอ้ยลูกนี่เราได้ชกทุกการเลยพี่ฮะถ้าเยอะได้สารุเยอะได้เรียนได้สารุเดียวมาบอกเนี่ยถ้าเราได้รับบุกุยแต่ไม่กล้าภาวนาเนี่ยถ้าติดเดิมทุกข์ปริจานนาบอกเนี่ยถ้าเดิมที่ยาบาดาบาบาบาฮานาเนี่ยเยอะได้สิการได้รับเช่าการที่เราเช่าทารับเนาะแต่ดูเอ้ยลูกดีดีสิดูว่าลูกดอมเลยลูกสุดเลยขจรแต่คุณอาเสียเนี่ยอุทุนเสียสุราเป็นท่าจะเจ้าเลยได้รับเนาะผู้ว่าเชารออีเนผู้ว่าเชารอลองอยากเสดอยู่เนี่ยแหละเว้ยแต่เดี๋ยวเดินทางเดียวไรดอกเนาะแต่แต่หมู่นี่หมู่เย็นอาจารย์ยันตูลงหลุดเดินทางเดียวไรได้หลุดแล้วมาบอกเนาะเอ็ดเกลือละเดี๋ยวเราอยากทำอะไรเช่นนี้ไหมสิเนี่ยแต่การเอ็ดเกลือยาวไปเนาะอยากทำอะไรงามหกผู้แต่พี่แม่งามอ่ะอยากทำอะไรหลุดชิ้นช้าหนีไปเอาอย่างเนาะไอ้เรางามเนี่ยมือไปเลยได้อยากทำอะไรหกผู้อยากทำอะไรไม่งามหรอกคือหรอกสุดท้ายเราหน้าดีหนึ่งยาตมาสุดหรอกแล้วยาตมาเขียนช้าเราเลยจ้ะแต่กายาไปบอกยันเนาะไอ้ที่แต่กายาอยู่งานเนี่ยดูดูลูกดูดูว่าเขียนไม่หรอกแต่กายาไม่ใช่ดีพี่ด่าบอกยันเนาะงานเนี่ยมันดูฮะยาตมาง่ายอาการดูเว่ง่ายเอเดเว่งานละยาตมาสุดเลยที่อาการดูเย่เองเดเว่อาวัติกาเว่ไอ้ส่วนนี้ลูกอาวัติกาเนี่ยอาการดูกาโอ้ค่อยจะไล่เด็กขาจะหรอฮะที่ยาตมาพี่อาเก่าหนึ่งละมันเก่าหนึ่งละอ่าอายตมะเสียเปียซี้ได้กองเนี่ยဖြစ်ပဲอายตมะเสียซูว่าได้กองเนี่ยဖြစ်ပဲอายตมะเนี่ยဖြစ်อ่ะอดุ้มจะได้กองเนี่ยဖြစ်ပဲเปียซี้ได้กองเนี่ยအဖြစ်ဆိုတာဟာလက္ခဏာอนิจจလက္ခဏာซูว่าได้กองเนี่ยဖြစ်ဆိုတာဒုက္ခလက္ခဏာอดุ้มจะဘူးလို့อดุ้มจะได้กองဆိုတာရဲ့အဖြစ်ဟာอนัตตလက္ခဏာဟာဒါလို့ဆိုရင်อายตมะလို့ဆိုတဲ့အဖြစ်ဟာနံပါတ်1ငါလည်းမဟုတ်ဘူးနံပါတ်2ကောင်းတဲ့กองလည်းမဟုတ်ဘူးအဲဒီกองတော့တိုက်ပြရမှာပဲဒါဒုက္ခပဲပေါ့ဗျာเนาะအဲ့ဒီလိုမျိုးလို့သူကသိပြီးတဲ့ခါကျတော့အယတမားဆိုတဲ့အကောင်ကိုတတ်နိုင်မများသည်သူတိုက်တော့မယ်။ဘာနဲ့တိုက်မလဲလို့ဆိုရင်ငါရက်တော့တာတော့ဖြင့်ငါတောက်လို့မကြိုက်ဘူး။ဒါတော့ဖြင့်ဝရိတတိလာကိုကျိုးပေါက်စေတယ်။ဟုတ်ပါရဲ့။ဝရိတတိလာကိုကျိုးပေါက်စေတယ်ဆိုတော့ငါရက်တော့ရှောင်ပြီ။ဒါစာရိတဝရိတကျင့်လိုက်တာပေါ့ဗျာနော်။အရက်ရှောင်တာလည်းမကဘဲနဲ့ယတမားဖြစ်တော့ကဟိုလူစော်ကားဒီလူစော်ကားတွေလည်းပဲလုံးမိတာတွေလည်းဖြစ်တာပေါ့ဗျာ။ဒီစော်ကားတွေလည်းရှောင်ပြီ။တော်ကားလာဒီရှောင်းရုံနဲ့မကပဲနဲ့ကိုလူဘောမှာငါကျင်တော့ရမယ်ဝတရားလည်းငါပြတ်တယ်ကွက်တယ်မိဘဘောမှာကျင်တော့ရမယ်ဝတရားလည်းပြတ်တယ်ဗာမင်းဘောမှာကျင်တော့ရမယ်ဝတရားလည်းပြတ်ွက်တယ်ဒါကြီးလည်းငါစာရိတ္တကြီးပြတ်တာဒါလို့ဆိုရင်ငါစာရိတ္တကြီးလည်းပြင်ဦးမှာဟောသူကပြင်ပြီပေါ့ဗျာနော်အဲ့ဒါကြီးပြင်ပြီဆိုတဲ့ကဘာလို့လဲဆိုတော့သူဒုက္ခတွေကိုပိုင်းခြားသိပြီးတော့ဟုတ်ကဲ့နော်ပြတ်နေတဲ့စာရိတ္တကြီးပြတ်ချင်းနေတဲ့စာရိတ္တကြီးနဲ့ဝါရိတ္တကြီးကိုသူကနေပယ်လိုက်ပြီမဟုတ်လားဗျာအဲ့လိုပယ်လိုက်တဲ့အခါကျတော့ဟောတမှုရိယပယ်ပြီဗျာအယတမားရဲ့လက္ခဏာဖြစ်တဲ့အနိစ္စဒုက္ခအနတ္တကိုကြည့်မြင်တာကတော့အယတမားဆိုတဲ့တက္ကာယပေါ့ဗျာနော်ဒီတက္ကာယရဲ့တကယ့်ကိုဒီမကောင်းနေတဲ့ချင်းရှားနေတဲ့အကောင်ရဲ့မကောင်းနေတဲ့လက္ခဏာကိုသူမြင်တာဒုက္ခတစ္ဆာကိုပဲခြားကြည့်တာအဲဒီလိုပဲခြားကြည့်တဲ့အခါကျတော့အေးဒီယတမားဖြစ်ဟာတော့ဖြင့်မဟာမူဟမဟာမူဟလို့သိလိုက်တာနဲ့ပြန်ဟောတမှုတရားတစ္ဆာလည်းပဲသူပယ်ပြီလို့ပြောကြတယ်ပေါ့ဗျာပယ်တော့လည်းပဲဒီတမှုတရားတောင်သူပယ်ပြီးမှတော့ဒီအယတမဖြစ်ကိုသူပြန်ရောက်လို့မရဘူး။ဟောနိရောဓဖြစ်ပြီလို့သူပြောရတော့ဗျာ။အဲဒီလိုနိရောဓဖြစ်အောင်ဘာလို့ဖြစ်တာတုံးလို့မေးလို့ရှင်။သူမေဃဘာဝနာပွားလို့ဗျာနော်။မေဃဘာဝနာကအာရမဏိကတရားလို့သူပြောခဲ့တယ်ဗျာ။ဒုက္ခသစ္စာကအာယုတရား။ခုနတဂရဂာမိကရဲ့မေဃဘာဝနာကဒီတဂရဂာမိကရဲ့ဒုက္ခပေါ့ဗျာ။အယတမနဲ့လူအတူတူမဟုတ်ဘူးလို့သိတာများမကြတော့ဘူး။အယတမရဲ့လက္ခဏာဟာမဟန်ဘူး။ဒါဒုက္ခသစ္စာသိတာပေါ့ဗျာ။အဲ့ရတမရဲ့လက္ခဏာမှန်ဘူးလို့သိတော့အဲ့ဒီအတိခံရတာကအာယုံအဲ့ဒါကိုသိတတ်တာကမေဃဟုတ်ရနော်အဲ့လိုဆိုတော့အဲ့ဒီမေဃဘာဝနာဝါတဲ့အတွက်အဲ့ဒီဒုက္ခသစ္စာကိုသူသိတာဒီဒုက္ခသစ္စာသိတာနဲ့ပဲရတမရဲ့လက္ခဏာချင်းမဟန်ပါအောင်လို့သိတော့ဒါတော့ငါလုံးလုံးဖြစ်ဘူးလို့ဆိုတဲ့ဟာလေဒီပိုင်းနဲ့ရုပ်ကြီးပါပါပြီခါဟောတမှုရိယသစ္စာပဲပြီဒါသဂရဂံမိမဲ့ရဲ့ပဲနိကမျိုးပေါ့ဗျာပဲတော့လည်းပဲဒီကြီးကိုနောက်ပြန်မရောက်တော့ဘယ်တော့မှနောက်ပြန်မရောက်တော့ဘူးအပြီးချုပ်ထုံးသွားပြီလို့ဆိုတာနိရောဓဆိုင်ပြီပါဗျာဆိုပရမတ်ပြတ်မျိုးလို့ပင်ပြတ်သွားတာမျိုးမဟုတ်ဘူးပါဗျာနော်
ตู่เบร้อมาเอาเปลี่ยนไม่เอาดอกเพราะรู้สึกว่าตู่อาจารย์ของที่กูเอาไปไล่ไปตัวดิอ๋อถ้าอย่างงั้นรู้ตู่นี่ย่อดาเบรี่เบนี่เนี่ยมาเอาอย่าตะมาไม่ผิดดอกล่ะผิดแต่ด้วยแต่อย่าตะมานี่ย่อดาบ่เปียเอ้อล่ะตะกรากามิกะปุคคเยอกุโรฤดิโอตู่ปวาบုံเนี่ยป้ายชาติบုံเปยบုံเนี่ยตู่ชายเอาบုံไม่เข้าล่ะเปียเอ้อตะกาอนาคามิกะปุคคจ้ะတော့เอ็งงาไม่ก้าวเนี่ยอกุโรฤดิတော့ไม่ล้มมิดอกตะโลถ้าอาจารย์เพียงบอกไล่ตาเปียเนาะก้าวมีตะโลสิงาทานะปิ่นนี่เด้งาทานะปิ่นนี่เด้งาตีละนี่แหละ6ตีนี่เด้บาปิโลทานะปิ่นล่ะโหอ่าทานะปิ่นได้หลูอ่ะตะเพชิดเด้หลูบอกเด้งาแล้วตะเพชิดขึ้นเด้ดีบัวไม่ผิดดอกหนองบัวก็ผิดผู้บ่เด้ตูชื่อมั้ยสัวดอกเผียเอ้อสรุปตูทานะปิ่นล่ะโหแล้วตูซิซิดตัวดิอ่าทานะปิ่นเด้สัวบะโลโลปิ่นมาโหงาจีญูเลี้ยงได้ปุ๊กโกหลู่ทั้งเบกานะมีว่าทานะล่ะต้องบอกงาเนยมะล่าอ๋องหลูตีละ6ตีล่ะงานัดติยอกขึ้นหลูตีละ6ตีล่ะဒါတွေဖြစ်တော့ဘယ်ဟာမှသူတေးကြရေးရလဲမမိဘူးပေါ့ဗျာမမိတော့ဟာဒါလို့ဆိုရင်ငါဌာနပြုတာလည်းပဲမရေးရလိုက်တာဘာလုတ်တဲ့နယ်လို့လည်းမဟုတ်နောက်ဆုံးပြီးငါကိုအငဲအတောင်းနဲ့ကြီးလည်းငါလုတ်နေတာပေါ့ဒါကြီးကလည်းမဟန်သေးပါဘူးပေါ့ဗျာပြောမယ်ဆိုရင်တော့ကာမကုတ္တူတွေကိုသူကနေစစ်ဆေးနေတာပေါ့ဗျာနော်စစ်ဆေးတဲ့အခါကျတော့ဟာဒီကာမကုတ္တူတွေအပြင်မဟန်ပါဘူးငါတန်တမီးရခြင်းလို့အခုဒီကနေဌာနပြုတယ်ဒီလားဆောက်တည်တယ်ဆိုတာလည်းပဲငါတမီးကလည်းဘယ်စီမှလည်းနေမှမသိပါဘူးငါစိတ်ကူးရင်မှာငါနဲ့တပည့်ရခြင်းလို့ဒါနလုပ်တယ်ဆိုတာလည်းပဲငါအပြင်ဘာမှဆုံးလို့စမ်းလို့မိရတာမဟုတ်ပါဘူးပေါ့ငါတွက်ရေးပါလားဆက်တတိဖြစ်တယ်ဆိုတာမျိုးလို့တကယ်တွက်ကြည့်တော့ဆက်မရှိဘူးဆိုတာမျိုးလို့ဘယ်သူရသွားတယ်ဆိုတာလည်းပဲမရှိပါဘူးပေါ့ဩဒီလိုမျိုးတွေတွားနေပြီးတော့သူ့ရဲ့အဲ့ဒီဒါနလုပ်မှုဒါနလို့ဆိုတဲ့ဒုက္ခပေါ့ဗျာနော်ကာမဒါနလို့ဆိုတဲ့ဒုက္ခကာမသီလလို့ကာမဘာဝနာလို့ဆိုတဲ့ဒုက္ခပေါ့ဗျာနော်ဒီအကွက်ကိုသူရှဲလွဲပြီးတော့တိတိချာချာကြည့်တော့တာဗျာအဲ့ဒါလို့ရှဲလွဲတိတိချာချာကြည့်တဲ့အခါကျတော့အေးမရဖတ်မရဆိုတာမျိုးသူကမြင်တာပေါ့ဗျာအေးမရဖတ်မရလို့ဆိုရင်အကျိုးသာအေးမရဖတ်မရဖြစ်တာမဟုတ်ဘဲနဲ့အလုတ်ကြတော့သူကလုံနေရတာဗျာနော်ဒါနလုတ်တယ်ဆိုရယ်ကိုယ်ငွေတို့ကြီးကိုကိုပေးရတာဗျာနော်တိလဆောက်တည်တယ်ဆိုရယ်ကိုယ့်ရဲ့အလုတ်တွေကိုဖြတ်ပြီးတော့ကိုပေးရတာဗျာနော်အဲ့တော့ငါကလုတ်ရတာများပြီရတာအပြင်အသေးချာအေးရမရှိဘူးလို့သူကနေဒီလိုပိုင်းခြားမိလာတဲ့အခါကျတော့ဒုက္ခကိုပိုင်းခြားကြည့်နေတာဗျာနော်ပြောမယ်ဆိုရင်တော့ကာမကုသိုလ်ကံမတွေကိုသူဝေဖန်ကြည့်နေတာပေါ့ဗျာအဲ့ကာမကုသိုလ်ကံမတွေကိုဝေဖန်ကြည့်နေတော့သူ့ကိုအာဒီကောင်လည်းပဲငါပျက်စီးဖို့ပဲဖြစ်တယ်ငါတိုးတက်ဖို့ဖြစ်ဘူးငါကိုကောင်းစားဖို့မဖြစ်ဘူးမကောင်းစားဖို့ဆိုးွားဖို့ပဲဖြစ်တယ်ငါအတုံးကြဖို့ဖြစ်ဘူးငါအတုံးမကြဖို့ပဲဖြစ်တယ်ဆိုတော့ဟောဒါကြီးကိုသူ့ပိုင်းခြားမိတာရောဗျာနော်ကာမကုသိုလ်ဒုက္ခကိုပေါ့ဗျာနော်ကာမကုသိုလ်ဒုက္ခကိုဒီလိုပိုင်းခြားမိသွားတဲ့အခါကျတော့အမေဒီလိုကာမကုသိုလ်ဒုက္ခကာမကုသိုလ်မျိုးချင်းတို့မလို့ချင်းပါအောင်လို့ဆိုတဲ့တမှုရရလည်းပဲပဲပြောပါဗျာလိုချင်းနေတဲ့တမှုရရလည်းပဲတာပေါ့ဗျာနော်တချိန်တုန်းကတော့ကိုလောက်တာဟုတ်တယ်ဆိုပြီးတော့လည်းပဲကိုကတော်တော်ကြီးကိုအနှစ်သာရထားနေတာကြီးမသူပဲရန်ဟောဗျာဘယ်လိုပဲတော့လည်းပဲနောက်ထပ်ဒီကာမကုသိုလ်ကြီးကိုဘယ်တော့မှသူပြန်မရောက်တော့ဘူးအဲ့လိုပြန်မရောက်တော့ဘူးလို့ဆိုတာဒါညောဒါပဲဗျာနော်ဒီလိုညောဒါကာမကုသိုလ်ကြီးကိုဘယ်လိုမှပြန်မရောက်တော့တဲ့အဆင့်ရောက်အောင်ညောဒါဘာလို့ရောက်တာလို့ဆိုရင်ခုနကကာမဒုက္ခကုသိုလ်ဒုက္ခကိုကာမကုသိုလ်ရဲ့အနိစ္စဒုက္ခအနတ္တကိုမြင်အောင်ตัวนี้แม่กะภาวนาบัวลูกเว้ยบ่เผียเนาะตัมมาทิฏฐิตัมมาติกัปปะฤดูตัวนี้ไปแล้วณะลงทวินจีนี่ลูกบ่เผียเนาะไอ้တော့แม่กะภาวนาบัวได้ด้วยทุกข์ก็ไปชาติได้กามกุฏุฤดีทุกข์กามกุฏุฤดีทุกข์ก็ไปชาติลูกกามกุฏุผิดจ้องผิดแต่ตมุริยะก็เบยเลยบ่เผียไอ้ดิตมุริยะก็กิเลสฤดีก็เบยดาบ่เผียเนาะไอ้ดิกามกุฏุตมุริยะก็เบยได้ด้วยอ๋อกามกุฏุဆိုတဲ့အဖြစ်မျိုးသူပြန်နေပြီးတော့ငြိမ့်သွားရောပေါ့ဗျာကာမကုသိုလ်ဒုက္ခလို့ဆိုတဲ့အဖြစ်မျိုးကိုသူငြိမ့်သွားတာပေါ့ဗျာအဲ့လိုငြိမ့်သွားတာဒါပါလေဆိုနာဂာမိကပုဂ္ဂိုလ်ရဲ့မလေးပါဝင်ပုံပေါ့ဗျာနော်ဒါလို့နာဂာမိကပဲပုဂ္ဂိုလ်ရဲ့မလေးပါဝင်ပုံဆိုတော့ဝင်သွားတဲ့အခါကျတော့သူ့ဘာကြံတော့လို့ဆိုတဲ့အခါကျမယ်ယူပါကလေးနဲ့နေရတာဆိုဟုတ်တုတ်တုတ်ပေါ့ဗျာနော်အာယူပါကလေးနဲ့နေရတာဆိုဟုတ်တုတ်တုတ်လို့သူကယူပါတဏ္ဍာလည်းရှိသေးတယ်ဗျာအာယူပါတဏ္ဍာလည်းရှိသေးတယ်ဗျာအေးငါဘာမှမတွေ့ရနေရတာအေးတာပဲဟာဒါလိုလေးပေါ့ဗျာအမမို့လေဘယ်အာယုံမှမရှိပဲနေတဲ့ဟာကလေးကြည်ရတာအဖြစ်ဒုက္ခမှငြိမ့်လိုက်လေအဲဒီလိုလေးလည်းပဲဒါသူ့ဖြစ်မှာပေါ့ဗျာသူအဲ့ဒါကိုတဏှာဖြစ်နေသေးတယ်ဗျာအဲ့ဒါကိုတဏှာဖြစ်နေရောဘဝတဏှာဖြစ်နေသလားဝိဘဝတဏှာဖြစ်နေသလားပေါ့ဣဘအာယုံအာယုံပြုတ်နေတဲ့သူကဘဝတဏှာဖြစ်တယ်ဗျာအဣဘအာယုံကအာယုံပြုတ်နေတဲ့သူကျတော့ဝိဘဝတဏှာဖြစ်တယ်ဗျာသူဘဝတဏှာနဲ့ဝိဘဝတဏှာလေးဖြစ်နေတယ်ဖြစ်နေသေးတော့လေဒါလေးလည်းပဲနေလိုက်တာပဲပေါ့ဗျာတော်တော်လေးပဲအဲ့တိတ်ညစ်ဆရာကလေးတို့စိတ်မကြည်တာဆရာကလေးတို့ဆိုလို့ရှိရင်အဲ့ဒါကလေးအာရုံပြုနေလိုက်တာမျိုးပေါ့ဒါလေးကငါကဲတယ်ဟာပေါ့သူတို့လည်းဒီလိုပဲနေဘူးပါတယ်နော်အဲအဲ့လိုမျိုးလို့ဖြစ်နေရနေပြီးတော့သူအဲ့ဒါကိုဆဲလွဲကြည့်ပြီဆဲလွဲကြည့်ပြီဆိုတာယူပကုရုကံရဲ့ယူပဘာဝနာနဲ့အာယူပကုရုကံကိုပွားတယ်လို့ဆိုရင်အာယူပဘာဝနာပေါ့ဗျာဒ
ีไว้ภาวนาเนี่ยไอ้บ้าภาวนาผิดแต่กุตุกันนี่โหดาวตะเกียก้องเห็นล่ะบ่ตะเกียก้องเห็นล่ะลูกตัวดำเมฆภาวนาปွားไปตะล่ะดีอยู่บ้าเนี่ยอายุบ้าผิดแต่ทุกข์โหดูจี้นี่จ้ะจี้ได้ขาจ้ะတော့อยู่บ้าปွားတော့อยู่บ้าธรรมผิดแต่อยู่บ้าวิเศษผิดแต่บ่เนี่ยอยู่บ้าวิเศษผิดนี่แหละสรอกอยู่บ้าบ่าหลุดตาတော့สรอกอยู่บ้าปัญญาวิราระเผาะหลุดตาเนี่ยปัญญากูเสร็จสุดตาบ่เนี่ยปัญญาสรอกอะฮ้องอะฮ้องอ่ำัดดิบ่เนี่ยเนาะဒီအဟောင်းအဟောင်းပြီးခဲ့တဲ့ဟာတွေမှတ်ထားတာကိုပညာလို့ဆိုတော့ဒီပညာကိုသူဆက်ဆုပ်တယ်ဆိုတော့အဟောင်းအဟောင်းအဟောင်းအမှတ်ကမပေါ်ဝန်ဘူးဗျာ။ तू အပြစ်တင်တင်ထားတာဆိုတော့မပေါ်ဝန်တော့အဟောင်းအဟောင်းအမှတ်ပညာမပေါ်ဘူးဗျာ။မပေါ်တော့စိတ်ညစ်စရာပညာတွေရှိတယ်ဆိုရင်တော့လေစိတ်မညစ်ဘူးပေါ့ဗျာ။ဒါပေမဲ့လို့ကောင်းစားစရာပညာတွေရှိတာလည်းပဲကောင်းစားအောင်ကမပေါ်ဘူးဗျာ။မပေါ်တော့ तू ဟာဟာငါဘာမှမပေါ်ပါလား။အဲ့လိုပညာမပေါ်တဲ့အခါကျတော့ तू ဘာဖြစ်လဲဆိုရင်ဒါနာနှာခေါင်းကအနှံ့ရတာလည်းပဲအဟောင်းပေါ်မပေါ်နိုင်တော့ဒါကောင်းတဲ့အနံ့လားမကောင်းတဲ့အနံ့လားလို့သူ့အုံနောက်ကမတွတ်တတ်ဘူးဗျာမတွတ်တတ်တော့နှာခေါင်းရတဲ့ဟာလည်းပဲအုံနောက်ကမတွတ်တတ်တော့ဘာမှမသိဘူးဗျာနောက်တစ်ခါပါဇက်ကရတာခံရတယ်ရှားရတာခံရတဲ့ဟာလည်းပဲသူ့အုံနောက်ထဲထဲတဲ့ခါကျတော့သူ့ပညာကိုဖြုတ်ထားတာဆိုတော့မဲဒါပါစားကျင်တယ်ဘာမစားကျင်ဘူးလည်းမသိဘူးဗျာကောင်းသလားလည်းမသိဘူးမကောင်းသလားလည်းမသိဘူးပေါ့ဗျာဒါယူပဒါဘဝရှင်ပေါ့နော်ယူပပြင်းမှဖြစ်တဲ့ပုဂ္ဂိုလ်နောက်တစ်ခါကိုယ်ကာယအတွေ့အထိလည်းပဲဒီနေရာကြီးကတော့ကြမ်းကြမ်းကြီးတို့ဒီနေရာလေးကတော့မွေ့မွေ့ဆက်ဆက်နုနုအီအီကလေးတို့သူမသိဘူးဗျာမသိတော့သူနေချင်းတို့နေတာပေါ့ဗျာအေးနေပြီလို့လည်းတိတ်မသိချင်းပူးနေပြီလို့လည်းသူတဲမသိချမ်းနေတယ်ပူးနေတယ်လို့လည်းတဲမသိချင်းကိုဖြစ်လာအော်တို့လူမှာကာယလို့ဆိုတဲ့ဟာကြီးပါရတဲ့နဲ့ပူတယ်အေးတယ်တောင်တို့ကမသိချင်းဘူးကြမ်းနေနုတယ်တောင်မသိချင်းဘူးဆိုတော့တို့လိုးနေတယ်မတို့မှာရှားပါရတဲ့နဲ့ဒါချိုးတဲ့ငန်းနဲ့တောင်မသိချင်းဘူးဆိုတော့ဒါလည်းပဲတို့လိုးနေတယ်တို့နှာခေါင်းပါရတဲ့နဲ့တို့ကတခါမွေးတဲ့နာနဲ့တောင်တို့ကမသိနေတာဆိုတော့တို့လိုနေတယ်ပေါ့ဒီတော်ကြီးဆိုတဲ့သူတော်စင်တွေကလည်းပဲအဲ့ဒီလိုနေကြတာပဲဗျာမွေးမနာမလည်းတဲမသိဘူးနာနာဘာမှမဖြစ်ဘူးကြမ်းမနှုမလည်းတဲမသိဘူးကြမ်းကြမ်းဘာမှမဖြစ်ဘူးပေါ့ဗျာဂျိုမန်းခါမလည်းတဲမသိဘူးတို့ရတဲ့တခါလည်းခါခါလူချမ်းချတာပဲပေါ့ဗျာအာဒါဆိုရင်တော့လူပဲတကယ်တို့စောင့်ရှောက်တာဟုတ်တယ်ခါရနဲ့ထာဝရတဲ့နေတာမဟုတ်ဘူးတို့ချိုတာလေးနဲ့လည်းပဲလိုအပ်သေးတာနာနာနဲ့ကြီးတယ်ပဲတခါတခါရတဲ့နေတာမွေးတာနဲ့ကြီးတယ်ထာဝရတဲ့နေတာမဟုတ်ဘူးတို့နန္ဒာနေလဲလိုအပ်သေးတာစကြီးတွင်ကြည့်လိုက်တော့ဩယူပကိုပွားပြီဆိုရင်ချွေရင်းကုန်တာပါလားကာနာဒိဋ္ဌိယနတ်တိဆိုတဲ့အတိုင်းကာနာဇေဝကာယတွေကချွေရင်းကုန်တာပါလားမနန္ဒာမဟုတ်ပေမဲ့ဒီနန္ဒာကိုသူ့အုံနောက်ကအလုံးမလုံးတော့သူရေးမရှိဘူးပညာမဲ့တာပေါ့ဗျာအဲ့ဒါလိုပဲရတာခံလို့ကောင်းတာသူမသိတာမဟုတ်ပေမဲ့ဒီကောင်းတာနဲ့ဆက်လင်းလို့သူ့အုံနောက်ကအလုံးမလုံးဘူးအဲ့ဒါကိုကိုယ်ကရအတွေ့အထိလည်းပဲတွေ့ကြည့်လို့မသိတာမဟုတ်ပေမဲ့အဲ့ဒီသိတာကိုအုံနောက်ကအလုံးမလုံးဘူးဒါကြောင့်မလို့ဒါမိဝဲတိုက်တယ်လားမမိဝဲတိုက်ဘူးလားလည်းမသိဘူးဟောကြာရပဲသူကတော့မိဝဲနေတာပေါ့ဗျာမဲဒါကြောင့်မလို့သူ့သဘောကောင်းတယ်ဆိုတာမျိုးလည်းပြောရတာပေါ့ဗျာဒီယူပါဝါဒီပုဂ္ဂိုလ်ပေါ့ဗျာတပိတော့မင်းမောမန်နေနေဂျုံလို့ပြောအောင်မယ်တပိတော့ကိုလည်းပဲမလိုလားတဲ့တက္ကမတွေရောက်နေတယ်ဗျာမလိုလားဆိုတော့သူတို့အမေကဒီတော့တရားနောက်လိုက်တာဟုတ်ဗျာဒါပေမဲ့သူတို့အမေကတရားနောက်လိုက်တယ်ဆိုတော့သူတို့ကယူပါထဲမှာနေနေဓမ္မတွေဆိုတော့ဒီတော့မလိုလားဘူးပေါ့ဗျာတော့အဲ့ဒီတက္ကမတွေကဒီတော့သုံးခံတဲ့တိလာရှင်ကြောင်ရောက်နေသူတို့ကကော်ဖီကတယ်ဆိုတယ်မာကော်ဖီကတော့သူ့ကော်ဖီကမကောင်းဘူးဗျာမကောင်းတော့ဒီတော့မတောက်ဘူးဗျာမတောက်ဘူးဆိုတော့ဘုန်းကြီးကော်ဖီတောက်ပါပါလေအာကောင်းမှမကောင်းဘူးဗျာလို့ပြောတယ်ဒီလိုပြောလို့ဗျာကိုကမကောင်းတာဆိုတာမကောင်းဘူးလို့ပြောတာပါဗျာဒါအင်းရမ်းတာလေကြီးကြိုက်တာလေအဲဒီလိုပြောတော့ဗျာနောက်ကျတော့အဲ့ဒီကြောင်ခံတိလာရှင်ကနေပြီးတော့မြည်ကြည့်တော့ကျုပ်ရှာနေမကြိုက်တာဘူးသူတိတာပေါ့ဗျာသူကတော့ကတ်နေကြဆိုတော့ตัวปีนพี่တော့กัดไล่တယ်ปีนกัดတော့โจ๋เลยตอกတယ်ဗျာဒီလားဟင်းရမ်းတာလဲကောင်းတာじゃမတောက်ရတလားတဲ့ကောင်းတာမကောင်းတာတိတဲ့သူရလို့ကျုပ်တို့อ่ะလို့ဒါအဲ့လိုဆိုတော့လဲကောင်းတာမတောက်အောင်ပါဘောလို့ကိုယ်ချာနေမှမတွေ့နေတာဆေးမျိုးတာဖြစ်နေတာဆေးမလို့ဒါယောဂဗျာပြောက်အောင်လို့မျိုးရတာဗျာဟုတ်လားအခုကမဟုတ်ဘူးအာရစားတာပဲဥစ္စာဆိုတော့အာရဆိုတော့ကောင်းမှန်လဲအာရလဲဖြစ်မှာမကောင်းတော့လဲအာရဖြစ်မှာမဟုတ်တာဆိုတော့ဘယ်လိုမကောင်းတာတော့စားပါမလို့ပေါ့အဲအဲ့လိုမျိုးလို့ဒီလိုဖြစ်ခဲ့ဘူးတယ်ပေါ့ဗျာခုနယူပါသမားဆိုရင်ကြီးမများဘူးမဲဘာအချိုးရီလာလဲစားလိုက်ပါပဲအခါရီလာလဲစားလိုက်ပါပဲအာအမွေးရီနံလဲရှူလိုက်ပါပဲမဟုတ်တဲ့တခါလဲအပုတ်နံနေဆိုလဲ तू ကဘာမှရေးမကြည့်ဘူးရှူနေပါပဲဒါအဲ့တော့ပြောမယ်ဆိုရင်တော့ဩယူပါဓမ္မရဲ့ယူပကံယူပဘာဝနာလုပ်တဲ့သူရဲ့ချွင်းချက်တွေကများပါလားလူလောကနဲ့မတော်ဘူးပေါ့ဗျာအာယူပါဆိုဒီလေဆိုလေးလို့ပြောရမှာဗျာနော်အာယူပါကတော့တပ္ပဏိပိနာတံဝိသန္တိလို့ဒီလိုဆိုတာဗျာနော်တပ္ပဏိပိအာယနာ6ပါးလို့ဝုထု6ပါးလို့နာတံဝိသန္တိမရှိဘူးလို့ဒီလိုပြောတာမဟုတ်လားဗျာမျက်စိနားနာတွေပါမျက်စိရောနားတွေရောပါသွားပြီじゃနော်ဘောရတော့မဟုတ်ဘာနဲ့စေဝါကာယလောက်တယ်ခင်ဗျာနော်ယူပါအဲ့တော့ယူပနဲ့အာယူပဘာဝနာဖြစ်တဲ့ကုသိုလ်တွေကိုပွားနေတဲ့သူရဲ့အပြစ်တွေကိုတွေ့ကြည့်ပြီဗျာအာဒါတော့လူဖြစ်ဆုံးတာပဲပေါ့
ตัวเมษีบาลตาเนี่ยมีเสียชื่อตาริโอมันมีไหมเนี่ยมีเสียชื่อตาริเนี่ยคู่นอกก็ไม่ชื่อเราที่ดูไล่จีเนี่ยดูสิเออดูไปเนี่ยลงมาทั้งหมดเนาะเออดีแล้วเด็กครับวันนี้มาเดียร์ฮอร์เลยเพียร์นี่ไงมาชาวเราอ้วนแต่ท่านเนี่ยนอกไล่จีเนี่ยดูด้วยชื่อด้วยชื่อเนี่ยฮอร์เราเพียร์ฮอร์เราดีแล้วผมต้องมาฮอร์ไหมสุดๆฮอร์เลยเราเพียร์ผมต้องมาว่ากามาผมเนี่ยอภิญญาสารีเจ้าเลยกามาผมเนี่ยอายุอันนี้เดี๋ยวนี้เลยเจ้าเลยเพียร์กามาเพราะว่ากามากันเนี่ยอายุนี่เลยเจ้าเลยกามากันเนี่ยอภิญญาสารีเลยเจ้าเลยแม่เขาบาเพียร์แม่มาเพียร์เนี่ยไล่จ่าเลยเพียร์ชิวบะกันเนี่ยอภิญญาสารีเลยเจ้าเลยชิวบะกันเนี่ยอายุอันนี้เดี๋ยวนี้เลยเจ้าเลยเออหุบบาเผียมัมมาเผียเนี่ยไล่จ๋าเด้อบ่เผียอายุบากันเนี่ยอโจอานิเด่นเลยပြောတယ်หุบบาเผียมัมมาเผียเนี่ยบ่เผียอายุบากันเนี่ยอเป่นาถาริเลยพี่ก็ပြောได้คาจ๋าတော့ตู้ไม่ไล่တော့บ่เผียหุบบาเผียไม่ไล่တော့ล้วยดองไล่တယ်เผียခင်ဗျားတို့เนี่ยတယောက်เนี่ยငွေโซยี้တစ်กองเนี่ยตุ้ยยี้တစ်ถ้วยเนี่ยมาတယောက်แท้อดุดูနေရတယ်ဆိုရင်ခင်ဗျားတို့ငွေโซยี้ไม่ရှိတဲ့ตื้นเนี่ยลွတ်တဲ့နေရာကိုခင်ဗျားတို့ကြည့်နေမလားငွေโซยี้ကြည့်နေမလားလို့ဆိုတော့အမေလွတ်ရာကိုကြည့်နေပါပဲဗျာဆိုတော့ပြည့်တဲ့ချက်ရှိတယ်အဲ့ဒါဒီလိုပြောရဲဟောဒီပရိသတ်ကတော့ငွေကြိုက်နေပါလို့ဘာလို့ငွေကြည့်နေမှာငွေနဲ့ဝေးအောင်ကိုယ်နေနေရွှေ့နေမှာပေါ့လို့ဟိုတိစ္ဆာကကိုနဲ့ကတ်ရွှေ့လာပြီဆိုရင်တော်တော်ကြာကိုကသူ့မကြည့်နေလို့သူ့မသိနေဘူးဆိုရင်ကို့မီပြီးပေါက်လိုက်ရင်အခက်ပေါ့လို့အဲ့တော့စဉ်းစားကဖြစ်ကြနော်တက္ကရာကမတို့ဆိုပြီးတော့သူကညီးတယ်လို့ပြောလိုက်တာပေါ့ဗျာမဲသူတို့ဘုန်းနေဆိုတော့အကုန်ကြားတာပေါ့တဲ့တက္ကရာထမင်းမယ်လို့ကောင်းကင်ကလေပြန်ကြီးတစ်စင်းခင်ဗျားတို့ရံမှုမလို့လာနေပြီသဒ္ဒနာနဲ့ဆွဲဘုန်းနဲ့ကျဲမှာလို့အဲ့တော့ခင်ဗျားတို့ကလည်းတစ်ပင်ကြီးတစ်ပင်ကတ်နေတယ်အဲ့လေမြန်ကြီးရှိတဲ့နေရာကိုကြည့်နေမလားလေမြန်မရှိတဲ့ကောင်းကင်လဟာပြင်းကြီးကိုလွတ်နေတဲ့နေရာကိုခင်ဗျားတို့ကြည့်မလားလို့ဆိုတော့အဲကျိုးလို့ကျဲတဲ့တယောက်တည်းလေကလေမြန်ကြည့်နေပါမယ်ခင်ဗျာလို့ဖြေတယ်ပေါ့ဗျာကျန်တဲ့လူလည်းမဖြေဘူးအေးနော်လို့လေမြန်ကတစ်ပင်ရဲ့အရှိတ်ဘက်ရောက်နေပြီဆိုရင်ကျိုးတို့ကတစ်ပင်အနောက်ဘက်ပြောင်းပြီးတော့အကွယ်ယူရမှာဗျာလို့ဒါမှသူပြစ်လိုက်တဲ့ဆက်တနက်ကြည်တန်ကလည်းကျိုးတို့မမှန်ပါလို့တစ်ပင်ကြီးခံနေတဲ့အတွက်လေမြန်ကဟောတစ်ပင်ရဲ့အနောက်ဘက်ရောက်လာပြန်ပြီဆိုရင်လေမြန်ကြည့်နေတော့အော်သူနောက်ဖက်ရောက်လာပြီဆိုတာသိတော့ဒါလို့ဆိုရင်ကျွတ်ကတစ်ပင်ရဲ့အရှိတ်ပဲရှိရမှာဗျာလို့ဒါမှသူပြစ်တဲ့ကြည်တန်ကလည်းပဲတစ်ပင်ပဲမှန်မယ်ကျွတ်လို့မမှန်ဘူးအဲဒါလို့လွတ်မြောက်ပါလို့ကိုယ်ရန်သူကိုကိုကြည့်ရတယ်ဗျာလို့ကိုယ်ရန်သူကိုမကြည့်ဘဲနဲ့ကိုယ်ရန်သူမရှိတဲ့နေရာကြည့်နေရန်သူမရှိတဲ့နေရာကိုဘာမှရန်မလုပ်ဘူးလို့ရန်သူကတော့ကိုယ်ရန်လောက်တာလို့ဆိုတော့သူရန်လောက်တာကိုကိုခံရပြီဆိုတော့ဘယ်တက်တာမတုံးလို့အဲအဲဒါလို့မျိုးလို့အာယုပလည်းအပြည့်အနာသာမြင်ရမှာပေါ့ဗျာဟောအာယုပဟာတို့ဘာမှအကျိုးမများဘူးဟာတက်တဲ့တခါတည်းတို့မယ်ဘာမှမရှိတာကိုတို့ကြည့်နေရဆိုတော့ဟမ်ကြဘူးဆိုပြီးတော့ဒီအာယုဘရဲ့အပြည့်အနာစာတွေကိုတွန်းနေပြီးတော့ပိုင်းပိုင်းခြားခြားသိအောင်မေဃဘာဝနာကိုပွားပြီးတော့အာယုဘအာယုတွေကိုတွန်းနေပြီးတော့ကြည့်လိုက်တဲ့အခါကျတော့ဒီဘအာယုဘအာယုနဲ့လူနဲ့မတော်ဘူးဟာဒီဘအာယုနဲ့လူနဲ့မတော်ဘူးဟာလို့ဒီဘနဲ့အာယုဘကုသိုလ်ဘဝဒုက္ခပေါ့ဗျာအဲ့ဒီဒုက္ခကိုသူကမြင်တော့ဟာဒါလို့ဆိုရင်တို့ယူဘဘဝရနေတဲ့အဖြစ်ကြီးရတော့အနေကြပါလားဒီကောင်ပြည့်စည်တဲ့အဖြစ်ကြီးပါလားဒုက္ခပါလားဆိုးရွားတဲ့အဖြစ်ကြီးပါလားအနတ္တပါလားအတုံးမကျတဲ့အဖြစ်ကြီးပါလားလို့ဒီအချက်၃ချက်နဲ့တစ်ချက်ချက်နဲ့တို့ကနေပြီးတော့လက္ခဏာမြင်လိုက်ပြီးတော့ဆိုတော့အာယုဘဘဝလည်းတို့ကမရချင်ပါဘူးအာယုဘဘဝတို့လူကျင်လို့တော့မကြိုက်ဘူးလို့ဟောသမုဒိယလည်းတို့ကပဲညာအာယုဘဘဝရဲ့ကံအာယုဘကံရဲ့ကာမယူဘနဲ့အာယုဘကံရဲ့ဘာဝနာပေါ့ကံရဲ့အာယုံကိုယူဘအာယုဘကံအာယုံကိုဒီလိုမေဃဘာဝနာနဲ့ကြည့်တာဒီလိုလုပ်ဟုတ်မလားဒီလိုလုပ်ဖြစ်တဲ့ဟာကောင်းမလားအာကောင်းမကောင်းဘူးဆိုရင်တော့ဒါတို့လူချင်းလို့ပဲဖြစ်မလို့မကောင်းမမကောင်းမှမသိသေးလို့တို့လူချင်းတာကောင်းတဲ့ချင်းလို့တို့လူချင်းတာအခုမကောင်းဘူးလို့ဆိုတာသိတဲ့အခါကျတော့ဒီခုနကယူပါအာယူပါဝိဘက်ကိုသူအနုတရာမဖြစ်တော့ဘူးဒီအနုတရာခေါ်ထုတ်ပြီးသူကြည့်တာဒီအနုတရာခေါ်ထုတ်ကြည့်တော့ဟာဒီကောင်းမဟုတ်မှမဟုတ်ပဲလို့ကြည့်တော့ဒီအနုတရာမရှိတော့ပရိယုဌာဏလို့ဆိုရဲဟောကိလေသာဝတ်ကလည်းပဲမပေါ်တော့ဘူးဒီကိလေသာကိုမပေါ်တော့တဲ့အတွက်ဒီယူပါယူပါကိုနောက်ထပ်ပွားမိတယ်လို့ဆိုတော့ကမ္မကလည်းပဲမလုံဖြစ်တော့ဘူးလားမလုံဖြစ်တော့တာဘာလို့ဆိုကမ္မမလုံဖြစ်တော့တာကနိရောဓာယူပါယူပါကမ္မငြိမ့်သွားတာကနိရောဓာကမ္မယူပါရဲ့ကမ္မယူပါယူပါရဲ့ကမ္မတွေရဲ့အကြောင်းဖြစ်တဲ့ကိလေသာကိုငြိမ့်သွားတာကသမုဒယပယ်တာအဲဒီသမုဒယပယ်တာဘယ်နဲ့အောင်တွေ့ယူပါယူပါရဲ့ဒုက္ခကိုသိတာကဒုက္ခသစ္စာပရိဒါနနာလောက်တာအဲ့ဒါလိုဒုက္ခသိဖို့အတွက်အခုနကလိုပဲတမာဒိဋ္ဌိတမာတင်တပ်ပါတွေနဲ့ယူပါတွေအာယူပါတွေရဲ့အတိုင်းအထာတွေကိုကြည့်နေတာကမက်ကအဲ့ဒါလိုမက်ကကိုသူကနေပွားလိုက်တဲ့အတွက်ဟောဒုက္ခကိုယူပါအာယူပါဒုက္ခကိုပဲခြားသိပြီပဲခြားသိတဲ့အတွက်ယူပါအာယူပါပေါ်မှာတွဲလန်းနေတဲ့သမုဒိယကိုပြတ်ပြီအဲ့ဒီသမုဒိယပြတ်တဲ့အတွက်ဒီယူပါအာယူပါလည်းပဲဘယ်တော့မှနောက်ပြန်မဖြစ်တော့ဘူးဟောနိရောဓဆိုင်ပြီလို့ပြောကြတယ်အဲ့တော့ဒီလိုကုန်စရာကကာမတွေရယူပါတွေရယအာယူပါတွေ
กามะเนี่ยอยู่บ้านเนี่ยอายุบาริยะทุกข์อ่ะกามะอยู่บ้านอายุบาริยะทุกข์อ่ะจ้ะกามะอยู่บ้านอายุบาริยะโตทีချင်းโตทีချင်းคุณน่ะตอดัปปัตติแม่ปุคควะนี่ตะกะราธรรมิแม่ปุคควะจ้ะတော့เนเนกုံปูลุไล่อนาคามิแม่ปุคควะจ้ะတော့กามะฤทธิ์อกုံลงกုံลุไล่อ๋ออรัตตะเมปุคคโญยောက်တဲ့ခါကျတော့ယူပနဲ့အာယူပဖြစ်တယ်ဘဝနဲ့ဝိဘဝတဏှာတွေကိုကုံအောင်လုပ်လိုက်တော့သူတို့ကဘုံတုံးကကုံဟုတ်ရအဲ့လိုဘုံတုံးကလည်းပဲလူနဲ့မတော်ရတယ်လူနဲ့မတော်ရတာဆိုလူမှကြီးညော်တွေဖြည့်ပြီးတော့လူလွတ်လပ်မှုတွေကိုထိန်းထားချုပ်ထားတာလေကာမဆိုရင်လည်းလူလွတ်လပ်မှုချုပ်တာပေါ့ဘယ်လိုကာမကလူလွတ်လပ်မှုချုပ်လို့ဆိုရင်ကိုယ်သူတွေကိုပဲကိုယ်ကနေအကောင်နေကိုယ်အကောင်နေကိုယ်အကောင်နေနဲ့ကိုယ်နဲ့ပဲပြိုင်နေရတာဟုတ်ဟောယူပနဲ့အာယူပကျတော့အကောင်နေတော့ပျောက်ပါရဲ့ဟိုအကောင်နေလည်းပျောက်ကို့အကောင်နေပျောက်ပျောက်ပြီမလို့ကို့စီကမျက်စိနာနာရှာကိုဆိုတဲ့ဟာတွေကဟုတ်ဒီပါတိအလုံးမလုံးတော့ဘူးချုပ်ကုန်အဲ့လိုဆိုတော့လူစင်မမီတော့တဲ့အဖြစ်ပေါ့ဗျာကာမဓမ္မလည်းလူစင်မမီဘူးစိတ်တရားဓမ္မပဲယူပါယူပါဓမ္မလည်းလူစင်မမီဘူးစိတ်တရားဓမ္မပဲလို့ဆိုတော့ဒီလိုလိုဖြစ်နေတဲ့စိတ်တရားကိုဒီလိုဖျားနေချုပ်ချင်းပေးခဲ့တော့ဆိုတော့ဟောဒီလိုတော့စိတ်တရားဆက်ဝန်ဒီလိုစီကပြတ်ပါပြီဘာဆက်ဝန်မှမလဲတော့ဒီလိုတော့တစ္ဆာပဲဒီလိုတော့ဖြစ်တော့တယ်သူပြောကြပါလို့ဗျာတစ္ဆာပဲဖြစ်ပြီလို့ဆိုတော့ဒီတစ္ဆာဖြစ်ပြီးတဲ့နောက်ပိုင်းကျတော့ဘာဖြစ်လဲဆိုရင်ဒီတစ္ဆာကိုသိတဲ့မက်ကပေါ့ဗျာဒီမက်ကရဲ့အကျိုးဖြစ်တဲ့ဖလားနဲ့ပဲဒီလိုတော့နေတော့တယ်လို့ပြောကြပါသနော်ဖလားနဲ့နေတယ်ဆိုတာဘယ်လိုနေတာတုန်းလို့ဆိုတော့ဩငါဒါကြီးကအရင်တော့အဲ့မကောင်းဘူးလို့သိထားပြီးသားကြီးပဲလို့ဆိုတဲ့အမျိုးပေါ့ဗျာအများရန်ပေါ်ခြင်းမှပြောပေါ်မယ်ချင်းချင်းကြီးပေါ်မယ်မပေါ်လို့မို့လို့အဲ့ဒီအဖြစ်ကြီးကနေတွေ့ဆဲပြီးသွားမလားဆိုမတွေ့ဆဲတော့ဘူးအဲအဲ့လိုမျိုးလို့နေတယ်ပေါ့ဗျာဒါဖလားနဲ့နေတယ်လို့သူပြောမှာပါဗျာအဲ့တော့အရှင်မြတ်တောင်းဆိုရဲသတ္တဝတိမေပုဂ္ဂိုလ်ရဲ့အလုံးလုံးဘုံတဂရဂမိမေပုဂ္ဂိုလ်ရဲ့တခါတည်းဆက်လက်ပြီးဒီကလာတစ္ဆာလေးပါးတွေကိုသွားဖို့နာဂမိမေပုဂ္ဂိုလ်ရဲ့ဒါတစ္ဆာလေးပါးတွေသွားဖို့အရဟတမေပုဂ္ဂိုလ်ရဲ့တစ္ဆာလေးပါးတွေသွားဖို့ကိုအခုပြောဆိုကြတာချင်းအတန်ရန်ပေါ်မယ်လို့ထင်ပါတယ်ဗျာနော်အဲဒါတွေကပဲအရှင်မြတ်များနင်းနေပါပါငုံနေသေးတယ်လို့ထင်နေရရှိလို့ရှိရင်ဒီတော့ဟိုဒါပြောဆိုပါဗျာနော်အမေများပါအဲဒီလိုပြောဆိုချက်တော့ဒီလောက်ပဲညီကိုချိုးလိုက်မယ်ဗျာနော်ဆောက်ရမရှင်းတော့အော်ကောင်းပြီဗျာပြေဆုံးပါကောင်းလားဗျာဘာအယူပါလားဘဝရှင်နဲ့ဝိပဝရှင်သာလကသစ္စာတည်းရှင်နဲ့ဥစ္စာမင်းရဲ့ရှင်ရှင်နဲ့တော့သက်လာမှာမိစ္ဆာတည်းပြဲလိုက်ရင်ပဲဒါပြီးပါသွားတယ်ရှင်ဟာပါတော့ပြီလားဗောတကယ်တော့လည်းပဲဒီဘနဲ့အယူပါတော့ပဲပဲလို့ရအောင်ပါသူဟာကတည်းကကြမှာပဲရမယ်ဟာပဲဟုတ်လားသူကပြောပြောမှတ်သားအဲမှတ်သားတာဟုတ်တယ်ရှင်တော့မငြီးဘူးဗျာအဲ့ဒါကြီးလေနော်ဘာလို့လဲဆိုတော့သောတာပန်ကလေးကမိစ္ဆာတည်းပဲပဲပြီးနေမှာပဲဗျာသူကလာဒီတရားဟောဆရာကြီးအဲ့လိုဟောနေတာဟောပါတယ်ဗျာအဲ့ဒါလည်းပဲအဋ္ဌကထာဆရာကအဲ့လိုဖွင့်ထားခဲ့တာရှိလို့လည်းပဲဘုန်းကြီးတွေကလည်းဟောပါတယ်ဟောတယ်အဲ့လိုဟောတဲ့အတွက်လည်းပဲဒါတချို့တာဝကကြီးယူမိကြပါလို့ပြောရမှာပါလားအကျုပ်တရားတွေမှာအဖွင့်နေတိတ်ညံ့နေကြအဖွင့်နေဆိုတာဘုရားရဲ့ဓမ္မတွေရဲ့ဓမ္မထာတွေပေါ့နော်ဓမ္မနဲ့တွေပေါ့နော်အဲ့ဓမ္မနဲ့တွေကိုအဋ္ဌကထာဆရာကြီးကကောက်ပြတယ်အဋ္ဌကထာဆရာကြီးကလည်းဓမ္မနဲ့ကောက်နေတဲ့အရင်ချင်းရှိဘူးသူဘာလို့ဆိုသူပုထုရှင်ပဲဘုရားရှင်ဆိုတာဟာဘုရားရဲ့ဓမ္မနဲ့ကိုမသိရအောင်။ဘုရားရဲ့ဓမ္မနဲ့သိပြီဆိုရင်ဒါကအရိယာပဲဗျာ။ဘုရားရဲ့ဓမ္မနဲ့ကိုမသိရအောင်။မသိဘဲနဲ့သူကနေပြီးတော့စမ်းပြီးကောက်ပြခဲ့တော့စန္ဒဝါဝါကောက်ပြခဲ့တော့နောက်သူတွေလည်းစန္ဒဝါဝါတွေလည်းအကုန်လုံးရှောက်ဖြစ်ကုန်ကြတော့။ဘုရားဘုတ်လည်းဘုတ်ဆုံးဆိုပြီးတော့ရှင်ဘုဒ္ဓဘောဓဆိုရင်ဘုရားနဲ့တန်းထူထားပြီးတော့ကိုအလဲဘုတ်လို့တောင်ပြောတာမဟုတ်လား။အဲအကျိုးလို့သိတာလေဗျာ။အဲ့ဒါနာတာပဲတကယ်ကြတော့။သူဘုရားကနေပြီးတော့ပြောခဲ့တာဟာအများကြီးဓမ္မခန္ဓာကြီးပြောခဲ့တယ်လို့ဆိုပေမဲ့ဒါတွေကိုအကုန်လုံးချုပ်လိုက်ရင်သစ္စာပဲ။ဒါခင်ဗျားတို့လည်းပဲငါကလည်းပဲအဆူဆုံးမှရခဲ့ကြပြီတာဖြစ်မယ်လို့ထင်ပါတယ်။အဲ့ဒီသစ္စာဆိုတဲ့ဟာဂျောင်းဂျောင်းကြီးကိုငါတို့နားလည်အောင်လုပ်မယ်။အဲ့ဒါလေးတော့ခင်ဗျားတို့နှလုံးပိုက်ကြပါလို့ဆိုတော့သစ္စာကိုဂျောင်းဂျောင်းကြီးနားလည်ရင်ငါတို့ဟာပြောမစင်တော့မိခင်ကနေမွေးဖွားပြီးနောက်မိခင်ကပဲကိုယ့်ကိုရက်နိုင်အောင်တိုင်ပေးရတယ်လမ်းလျှောက်နိုင်အောင်လည်းကြိုင်ပေးရတယ်။အဲဒီမိခင်ကပဲကိုယ်ရက်နိုင်အောင်ရောလမ်းလျှောက်နိုင်အောင်ရောကြိုင်ပေးရပြီမယ်။ကိုယ့်ဘက်ကကိုလမ်းလျှောက်တတ်ပြီလို့ဆိုရင်တော့မိခင်လည်းမကြိုင်ရတော့။အဲဒီလိုမျိုးပဲကျုပ်တို့ဖခင်ရဲ့တပည့်သားဖြစ်တဲ့ခါလဲတကယ်မိခင်နဲ့ကလေးလိုပဲနော်။ဒီတာဝကနဲ့ဖခင်ဟာဖခင်ကနေပြီးတော့ခင်ဗျားတို့တစ္ဆာလမ်းလျှောက်ပြီးတင်ပေးနေတာဆိုကြတော့ကလေးလေးကိုလမ်းလျှောက်ပြီးမတရပြရနီးကြိုင်ပြီးတော့တင်ပေးနေတယ်လို့ခင်ဗျားတို့လည်းအတင်ခံရမှာလို့ပြောကြတော့တာဝကအဖြစ်နေတော့အဲ့ဒါလို့အတင်ခံရမှာကိုခင်ဗျားတို့သိညပါနော်လေ့လာကြပါပေါ့အဲ့ဒီသစ္စာကခင်ဗျားတို့ရသွားပြီဆိုရင်နန်းချောက်နိုင်ပြီဆိုရင်နောက်ကတော့ခင်ဗျားတို့ကခင်ဗျားတို့နန်းချောက်ကြတော့ပါအလွန်လွတ်လပ်တာပေါ့ဗျာကိုယ့်ဘက်ကကိုယ်များနန်းချောက်တတ်ပါလို့ဆိုတဲ့ခါကြတော့အဲ့ဒီလိုမျိုးလို့ဖြစ်အောင်
กูกูกูสู้ๆใส่ๆท่าไปจ้ะบาเลยจะบอกว่าถ้าง่ารู้တော့ติสสาကိုติกูติอ่ะมั้ยติสสาติมาเว้ยง่ารู้ဖြင့်อลุขึ้นมั้ยลุกละมั้ยบ่จ้ะนูโมยินတော့กูเมียไก่นี่ดาเว้ยกูเมียต้วยพี่ก็เว้ยกูอ่ะล้างชอกอ่ะเลยนูโมล้างชอกจ้ะไอ้တော့ติสสาโกดาจุลุเมียก็เลยติสสาเว้ยပြောล่ะสุดော့เมียรู้ว่าก็ติสสาติปี้บาดิสุยงง่ารู้ဖြင့်ดาพุทธบาตาเนญีเด้อโหชอกพุทธบาตาเนี่ยตะแกตะเป้ผิดไปลุดาဘုရားရဲ့တပည့်တော်ကဖြစ်ပြီလို့ဒီလိုပြောရမှာကြာအဲကျုပ်တို့ကတကယ်မိစ္ဆာဒိဋ္ဌိတောင်မပြုတ်ဘူးမိစ္ဆာဒိဋ္ဌိပြုတ်ဖို့အတွက်လည်းပဲမိစ္ဆာဒိဋ္ဌိလို့ဆိုတဲ့သမှုတရားပယ်ဖို့အတွက်လည်းပဲဒုက္ခတောင်မှတို့ကဘယ်ဟာလို့မသိဘူးငါတို့ဒုက္ခသိလိုက်တာနဲ့ငါတို့မိစ္ဆာဒိဋ္ဌိပယ်တာနဲ့ဟာဘယ်လိုမှဆက်ဆက်မှုတောင်တို့လုပ်လို့မရဘူးလို့ဆိုရင်တော့အဲ့ဒါတက္ကမိစ္ဆာဒိဋ္ဌိကလေးဖြစ်ဖြစ်ပေါ့မပယ်နိုင်ရင်တော့ကျုပ်တို့ကဘုရားဘာသာကိုဘလောက်ဖက်ပြီးတော့ပြုစုနေနေစောင့်ရှောက်နေနေကိုကိုကြီးကိုပေးထားနေနေဘုရားဘာသာလည်းမရောက်ပါဘူးလို့ဒီလိုပြောရမှာပေါ့ဗျာအဲ့တော့ကျုပ်တို့ကအရင်ဘုရားဘာသာဒီလောက်ပဲပြောလို့ဖြစ်မှာပေါ့တကယ်တော့ဘုရားဘာသာနယ်မြေတွေရောက်ချင်တာဆိုရင်တော့မိစ္ဆာဒိဋ္ဌိကိုမိစ္ဆာဒိဋ္ဌိလို့ဆိုတဲ့သမုဒိယသစ္စာကိုပယ်ပြီးတဲ့အဖြစ်အဲ့လိုပယ်နိုင်အောင်တဲ့ဒုက္ခသစ္စာကိုပိုင်းခြားပြီးတဲ့အဖြစ်အဲ့ဒီဒုက္ခသစ္စာကိုပိုင်းခြားသိနိုင်အောင်မေတ္တာကိုပွားနိုင်တဲ့အဖြစ်အဲ့ဒါခင်ဗျားတို့ရောက်ကြပါမယ်။အဲ့လိုမျိုးလို့ရောက်မှဘုရားဘာသာထဲမှာရောက်ပါတယ်ပေါ့။အဲ့တော့ဟာငါလူရယ်လို့ဖြစ်လာတယ်။ငါတို့ရဲ့မိရှုတိုင်းကြီးအလင်းရောင်ကြီးဖြစ်နေဘုရားဘုရားကိုတို့ထားတယ်။ဘုရားဘုရားထားပြီမယ်။ကိုယ့်အိမ်မှာကြောက်ဆင်းတူတော့စေသားဆင်းတူတော့ထားပြီးကိုယ်ပဲလို့။ကိုယ်ပဲမကိုမဘုရားမသိပဲနဲ့ဆိုတော့တတ်နိုင်ရင်ခင်ဗျားတို့ဘုရားရှိခိုးတာတော့ရှင်ရှင်သာလို့ပြောရမှာပဲ။ဟုတ်ဘုရားမသိဘူးဗျာ။ဘုရားမသိဘူးဘုရားမသိပဲနဲ့ဘုရားရဲ့ချီးမွမ်းခန်းတွေချီးမွမ်းခန်းတွေကိုဘုရားတို့ချီးခိုးပြီဆိုရင်မှားကုန်မှာတော့ဘုရားမသိပဲနဲ့ဘုရားကိုချီးမွမ်းနေပြီဆိုရင်ရှေးခါရောတွင်းဝင်ဝန်ဥဖိုးလိုက်ဆိုတာကြားဦးတယ်ကနော်သူ့ရဲ့ဥဒ္ဓဘောဇနာတင်ကအကျဉ်းကြီးကိုတခါချီးမွမ်းနေဆိုတာဟောလူပြောက်ကအဲချီးမွမ်းနေခါကျတော့အဲ့လူကဒါလည်းမတတ်ဘူးလေဒါနဲ့အဲ့လူနောက်စေနဲ့အာဖက်မယ်လို့ပြောဆိုတာတခါလေဟုတ်ပစိုးတစုံတော့ပေးလိုက်ဆိုတော့မှာနော်နောက်နေမချီးမွမ်းနဲ့မချီးမွမ်းနဲ့ကြာရင်နောက်အာဖက်မယ်လို့ဒီလိုမျိုးလို့ပြောလိုက်ရတယ်ဆိုတော့ငောက်တယ်ပေါ့ဗျာနော်အဆိုးလိုတာတော့ဖြင့်တို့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 ဘုရားကိုဘာမှလည်းတို့တို့ကမသိပဲနဲ့ဟုတ်ပါနော်တခါလဲပါလဲဘုံနှလုံးမွေးရှင်တော့ဘုရားရှိခိုးပေါ့ဗျာနော်စေယုံကြည်ဘုရားရှိခိုးပေါ့နော်တခါလဲဆွဲလို့ဆန်းလိုက်လေးရ2000များရှိလေးရတော့ငွေနန်းချီအမြင်ပါညာနဲ့ဟုတ်နော်တော်တော့ကိုကြောင့်ရှက်ရှာကောင်းတယ်လို့ဖြစ်နေကြတော့ဘယ်နဲ့ဘုရားအလှသွားပြီလို့ရှင်းဝင်ဘုရားအလှကုန်မှမဟုတ်ပဲဟုတ်ပါတော့ဒါရဲ့ကုန်တော့ကိုရတဲ့အလှပါလို့လာကြတော့သာဘူးတကယ်တော့သူ့ရဲ့နဘူးမွေးကိုတခါလေဒီလိုဆွဲလိုက်လို့ရှင်2000လောက်ရှင်နေတယ်ကြာဒါကိုလွတ်လိုက်လို့ရှင်ဘာဆိုတခါနဘူးကိုပြန်ပြီးတော့စပယ်မျိုးကိုခွေပြီးကတ်နေတယ်ကြာဒါသွားရှင်းဝင်တယ်ကြာဘုရားနဘူးမွေးကိုသွားရှင်းဝင်ဒုက္ခပါပဲလူတွေကပေါ့ကာမဓမ္မတွေကကာမလို့ရှင်းဝင်တာဗျာနော်အမေတွားကြည့်လိုက်ရင်လည်းတခါတည်းစိတ်သားနဲ့အတွင်အတွင်မဲတယ်ဗျာနော်တခါတည်းယူယူခွေးခွေးကလေးတယ်နော်မြေဘုရားတွားချီးမွမ်းနေတယ်ဒုက္ခပဲလေဟုတ်ပါတော့အဆိုးလိုတာကတော့ဗျာဘုရားမသိပဲနဲ့မြန်ဘုရားကြီးညိုပြီဆိုတော့အဲ့ဒီကြီးညိုရတဲ့အတွက်ကလည်းကုလိုမပွားဘူးဗျာကုလိုမပွားဘူးဆိုတာဘုရားတရားနဲ့မနီးဘူးလို့တလို့ဆိုလိုတာပေါ့ဗျာနော်အဲအဲ့ဒါကြောင့်မလို့ဘုရားရှိခိုးတာတောင်စဉ်းစားရှိခိုးကြလို့ဒီကတော့ပြောချင်တယ်ဘုရားတို့ကလည်းစဉ်းစားမိချင်မှစဉ်းစားမိပါလေအာရာရောင်းမင်းညာ။ကြာ။တို့လာတော့ငါရှိခိုးမဲ့ဘုရားငါဘယ်လောက်သိလဲ။ငါမသိဘဲနဲ့တော့သူ့ချီးမွမ်းချက်ကိုငါလုံးလုံးမဖြစ်ဘူး။ငါလုံးရင်ငါလုံးတဲ့အတွက်သူ့ဘိုးနစ်သားရခံရကြရှိလိမ့်မယ်ပေါ့။ခုနပြောသလိုပဲဥရဘောဇနာကျမ်းကြီးကိုသာမတတဲ့သူကချီးမွမ်းပြီဆိုတဲ့အကြောင်းဥရဘောဇနာကျမ်းကဂုံမတတဲ့အပြင်အမလီဥဟုလိုက်တပည့်တွေက။တို့ကျမ်းကြီးကိုချီးမွမ်းတယ်။သူလည်းသာဒီလုံးမှမဖတ်တတ်ဘဲနဲ့ချီးမွမ်းတယ်။သူ့စာအုပ်ကဘယ်လိုစာအုပ်မျိုးလဲလို့ဆိုတာမျိုး။ဒါကသင်စရာတောင်ဖြစ်မှာမဟုတ်လားဗျာ။